အားလုံးပဲမင်္ဂလာပါ Audiobooks မြန်မာ2020 channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုတကောင်ကျွန်တော်တို့ဖတ်ပြပေးမှာကတော့စာရေးဆရာ Ashley Vance ရဲ့မူရင်းစာအုပ် Elon Musk ကိုဆရာပမောသိမ့်ပြီးဘာသာပြန်ဆိုထားတယ် Elon Musk စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်ဒီစာအုပ်မှာ SpaceX အာကာသတဲ့တုံးပြန်လွှတ်တင်တဲ့ကုမ္ပဏီနဲ့ Tesla လျှက်စစ်ကားထုတ်လုပ်တဲ့ကုမ္ပဏီတို့ရဲ့ CEO ဖြစ်သူယနေ့ကမ္ဘာမှာချမ်းသာဆုံးဖြစ်နေတဲ့ဘီလီယနာတရီကြီးအီလွန်မတ်ကကျွန်တော်တို့ရဲ့အနာဂတ်ပြောင်းလဲသွားအောင်ဘာတွေလုပ်ပေးတယ်ဆိုတာရှင်းပြထားပါတယ်။ဒါပြန်သူဤအမစာစာရေးသူ Ashley Vance ဟာအီလွန်မတ်အကြောင်း6နှစ်ကြာလေ့လာခဲ့သလိုသူ့မိသားစုမိတ်ဆွေတွေသူ့ကုမ္ပဏီဝန်ထမ်းတွေစတဲ့လူပေါင်း500ကျော်ကိုတွေ့ဆုံမေးမြန်းပြီးမှဒီစာအုပ်ကိုရေးခဲ့တာပါ။ဒါကြောင့်ဒီစာအုပ်ဟာအီလွန်မတ်အကြောင်းနဲ့ပတ်သက်ရင်အပြည့်စုံဆုံးစာအုပ်လို့ပြောလို့ရပါတယ်။အီလွန်မတ်အကြောင်းရေးထားတဲ့အထုပ်ပတ်တည်စာအုပ်ဆိုပေမဲ့စာရေးသူရဲ့စာရေးသားကြွကျင်မှုကြောင့်စာအုပ်ဟာပြင်ဆင်ရမကောင်းပဲအလွန်စိတ်ဝင်စားစရာကောင်းတာကိုတွေ့ရတယ်။ကျွန်တော်ဆိုရင်စာအုပ်စာဖတ်ကလေးကလက်ကမချနိုင်ပဲစာအုပ်ဆုံးတဲ့အထိဖတ်သွားမိခဲ့တာပါပဲ။စာအုပ်ပါအကြောင်းအရာကိုအချင်းပြောရရင်ဒီလိုပါ။အီလွန်မတ်ဟာ1982ခုနှစ်ဇွန်လ28ရက်နေ့တောင်အာဖရိကနိုင်ငံပရီတိုရီးယားမြို့မှာမွေးဖွားခဲ့တယ်။မောင်နှမ3ယောက်မှာသူကအကြီးဆုံးပါ။ငယ်စဉ်ကလေးကပေါင်းတင်နေပြီးစာအုပ်ဖတ်တာအလွန်ဝါသနာပါတယ်။ကတန်းစာအုပ်တွေဖတ်ပြီးတခြားဂျူတွေကိုတွားရောက်ဖို့စိတ်ကူးရင်နေခဲ့တယ်။သူ့အသက်9နှစ်သားမှာသူ့ဖေးနဲ့မိကွာရှင်းလိုက်ကြတယ်။သူ့ဖေးနဲ့တွားနေတယ်။ကွန်ပျူတာပရိုဂရမ်ရေးရမှာကျွမ်းကျင်လို့12နှစ်သားမှာသူ့ရေးတဲ့ Blaster ဆိုတဲ့ပရိုဂရမ်ဟာ PC မဂ္ဂဇင်းမှာပေါ်ပြခံခဲ့ရပြီးစုငွေဒေါ်လာ500ရတယ်။တက်တန်းကြောင့်တက်တော့ကျောင်းသားတွေရဲ့နိုင်ကျင်တာခံရလို့ကျောင်းမှာမပြောဘူး။19နှစ်သားမှာတောင်အာဖရိကနိုင်ငံကလူပြူအစိုးရရဲ့လူမျိုးခွဲခြားတဲ့စနစ်ကိုမကြိုက်လို့သူ့မိရဲ့ကူညီမှုနဲ့ကနေဒါနိုင်ငံကိုတယောက်တည်းထွက်သွားတယ်။အဲဒီနိုင်ငံမှာလှုပ်ကြမ်းတွေလို့ငွေစုပြီး Queen's Tuck လို့တက်တယ်။အဲဒီမှာ Justin Wilson ဆိုတဲ့အကြောင်းသူနဲ့ချစ်ကြိုက်သွားတယ်။နောက်နှစ်ဒေါ်ချာမှာသူတို့လက်ထပ်လိုက်ကြတယ်။ Queen's Tuck တို့တန်ရင် Elon Musk ဟာပညာသင်ဆေးရဖို့အဆောင်ကကျောင်းသားတွေရဲ့ကွန်ပျူတာပြည့်ရင်ပြင်ပေးတယ်။သူတို့ဂိမ်းကစားဖို့ program ရေးပေးတယ်။ Queen's Tuck တို့တက်လို့နှစ်နှစ်အကြာမှာ American နိုင်ငံပင်ဆီလ်ဗေးနီးယားတက္ကသိုလ်ကကောလာရှစ်ပညာသင်ဆုရလို့အဲ့ဒီတက္ကသိုလ်မှာတွားတက်တယ်။ကျောင်းစီရအောင်အဆောင်နေတငယ်ချင်းတယောက်နဲ့တွဲပြီးအိတ်ခန်း၁၀ခန်းပါတဲ့အင်ဂျီတလုံးငှားကအရရောင်လေ။အဲ့ဒီတက္ကသိုလ်ကနေရူပဗေဒဘာသာပွဲနဲ့စီးပွားရေးဘာသာပွဲနှစ်ခုရခဲ့တယ်။ရူပဗေဒဘာသာရဲ့အတွက်မာရကု PhD ပွဲရဖို့စတ်တက်တယ်။တက်တာကိုနှစ်ရက်နဲ့ရက်လိုက်တယ်။သူ့အကြောင်းပြချက်ကအဲ့ဒီချိန်အမေရိကန်နိုင်ငံဆီလီကွန်ဗေးလီဒေသမှာတုံတို့တိုးတက်လာတဲ့အင်တာနက်ခွင့်လန်းကိုလက်လွတ်မခံချင်လို့ပါတဲ့1995ခုနှစ်မှာအီလွန်မတ်နဲ့သူ့ညီကင်ဘာဟာဆီလီကွန်ဗေးလီမှာ Zip2 ကုမ္ပဏီတောင်းထောင်းလိုက်ကြတယ် Zip2 ကုမ္ပဏီကကုမ္ပဏီတွေဆိုင်တွေရဲ့ဒီနေရာကိုအင်တာနက်ရဲ့မြေပုံမှာရှာလို့ရအောင်လုပ်ပေးတယ်1996ခုနှစ်မှာ Compaq ကွန်ပျူတာကုမ္ပဏီကအောင်မြင်နေတဲ့ Zip2 ကိုဒေါ်လာ300,000တန်းနဲ့ဝယ်လိုက်တယ်အီလွန်မတ်ကဒူဘိုင်နဲ့ရှယ်ယာတွေအတွက်ဒေါ်လာ22တန်းရလို့အသက်29နှစ်မှာမီလီယံနာတတိလေးဖြစ်လာတယ်။ဒေါ်လာ22တန်းနဲ့ကဒေါ်လာ12တန်းရင်းနေပြီးအင်တာနက်ဘဏ်လုပ်ငန်းလုပ်ဖို့ h.com ကုမ္ပဏီကိုထောင်းလိုက်တယ်။ h.com ကုမ္ပဏီဟာ Confinity ကုမ္ပဏီနဲ့ပေါင်းလိုက်ပြီး PayPal လို့နာမည်ပြောင်းလိုက်တယ်။မကြာခင်မှာ eBay ကုမ္ပဏီက PayPal ကိုဒေါ်လာ 1.5 ဘီလီယံနဲ့ဝယ်လိုက်တယ်။ Elon Musk ဟာဒူဘိုင်နဲ့ PayPal ရှယ်ယာတွေအတွက်အမျက်ခွန်ဆောင်ပြီးဒေါ်လာအသက် 180 ရလိုက်တယ်။အဲ့ဒီတဲကဒေါ်လာတန်တရားကို SpaceX ကုမ္ပဏီတည်ထောင်ပြီးယင်းငွေထည့်လိုက်တယ်။နောက်တော့ Tesla Motors ကုမ္ပဏီမှာယင်းငွေထည့်တယ်။ပြီးတော့သူညီဝမ်းကွဲတွေပိုင်းတဲ့ Solar City ကုမ္ပဏီမှာငွေကြေးထည့်ဝင်ယင်းငွေမြန်လာတယ်။ SpaceX ကဒုံးမြန်တွေထုတ်လုပ်ပြီးအာကာသတဲ့ဂျူတုတွေအာကာသယင်းတွေပို့လို့ပို့ဖြစ်တယ်။ Tesla ကလျှက်စစ်ကားတွေထုတ်လုပ်ဖို့ဖြစ်ပြီး Solar City ကနေရောင်ခြည်စွမ်းအင်ကနေလျှက်စစ်ထုတ်ပြီးပို့ဖြစ်တယ်။အဲ့ဒီကုမ္ပဏီ၃ခုဟာအီလွန်မတ်ရဲ့စွမ်းဆောင်မှုကြောင့်အခက်အခဲတွေကိုကျော်လွှားပြီးအောင်မြင်လာခဲ့ကြတယ်။ SpaceX ရဲ့တုံးပြန်လှတာတွေ၊ Tesla ရဲ့လက်စစ်ကားထုတ်လုပ်တာတွေနဲ့ပတ်သက်တဲ့အခက်အခဲတွေကိုဘယ်လိုကျော်လွှားတယ်ဆိုတာကိုစာအုပ်မှာစိတ်ဝင်စားဖွယ်ဖတ်ရမှာဖြစ်ပါတယ်။ဒီကုမ္ပဏီသုံးခုကြောင့်အီလွန်မတ်လည်းဘီလီယံနာတတိယတယောက်ဖြစ်ခဲ့ပြီးယနေ့အထိကမ္ဘာမှာချမ်းသာဆုံးလူတစ်ယောက်ဖြစ်နေပါတယ်။အီလွန်မတ်ဟာငယ်စဉ်ကတည်းကစိတ်ကူးရင်နေခဲ့တာတစ်ခုရှိတယ်။အဲဒါကအင်္ဂါဂျိုကိုတုံးပြန်တဲ့လူတွေပို့လို့ပြီးကိုလိုနီနိုင်ငံအပြင်တိမ့်ပိုက်ပေါ်ပါလူတွေဟာကဘာကြီးကိုစွန့်ခွာပြီးအဲ့ဒီမှာသွားနေကြမယ်ပေါ့ဒါကြောင့်လဲသူဟာအဲ့ဒီရွေးချက်နဲ့ SpaceX ကုမ္ပဏီကိုတည်ထောင်ခဲ့တာပါကျွန်တော်ဒီစာအုပ်ကိုဖတ်ပြီးတော့အကျိုးရှိသွားတာတခုကဒုံပြန်တွေအာကာသယာဉ်တွေအကြောင်းနဲ့လျှက်စစ်ကားတွေအကြောင်းအရင်က
အနေချင်းပဲတည်ထားခဲ့ရကအများကြီးတည်လာခဲ့တယ်။ဒီဆောင်မှာအီလွန်မတ်ရဲ့အကြောင်းပြည့်ပြည့်စုံစုံသိကျင်သူတွေဒုံးပြန်မျက်စက်ကနေအောင်ကြီးစွန့်ရင်စတဲ့အဆင့်မြင့်ဒီပညာတွေအကြောင်းသိကျင်သူတွေနဲ့စီးပွားရေးလုပ်ငန်းလုပ်ကျင်သူတွေအတွက်တည်ထားစရာအသိပညာတွေအတူယူစရာဒီပညာတွေနဲ့အထူးတည်ထားစရာသင်ခန်းစာတွေအများကြီးပါဝင်လို့လူတိုင်းဖတ်ရှုသင့်တဲ့စာအုပ်ပါအထူးသဖြင့်လူငယ်တွေဖတ်သင့်တယ်လို့ပြောကြင်ပါတယ်ဗမော်တိမ်ပေ2023ခုနှစ် February လ28ရက်ဦးဆက်လက်ဖတ်ပြပေးပါတော့အခန်း1တောင်အာဖရိကနိုင်ငံမှာအထက်တန်းကျောင်းသားဘဝအီလူမတ်နာမည်ကိုလူတွေတည်ထားမိကြတာ1984ခုနှစ်မှာဖြစ်ပါတယ်တောင်အာဖရိကနိုင်ငံမှာထုတ်ဝေတဲ့ CN Office Technology Magazine ရဲ့စာမျက်နှာ69မှာ Blaster ဆိုတဲ့ကွန်ပျူတာဂိမ်းတစ်ခုအတွက်ရေးထားတဲ့စာကြောင်း169ကျောင်းပါ Source Code ပါလာခဲ့တယ်။ Source Code ဆိုတာကွန်ပျူတာမှာထည့်ရိုက်ပြီးရင်ဂိမ်းစားလို့ရတဲ့ command စာကြောင်းတွေပါ။ကောင်းစဉ် Blaster ရဲ့အောက်မှာ Elon Musk လို့နာမည်ရေးထိုးထားတယ်။နာမည်အောက်မှာမှတ်ချက်တစ်ခုထည့်ပေးထားတယ်။မှတ်ချက်မှာရေးထားတာကဒီကစားနည်းဟာလူအများပြားကိုတည်ဆင်နိုင်သောဟိုက်ဒရိုဂျင်ဘုံးတွေနဲ့ stated beam machine ဆက်တွေအများကြီးတင်ဆောင်လာတဲ့တခြားဂျူကအာဂါသယင်ကြီးကိုဖျက်ဆီးရမှာဖြစ်ပါတယ်တဲ့သူပြောတဲ့ stated beam machines ဟာဘလို့ဟာမှန်းဘယ်သူမှမသိကြပါဘူး source code အတွက် magazine က Elon Musk ကို $500စုချီမြင်တယ် $500ဆိုတာအများကြီးမဟုတ်ပေမဲ့စုရလို့ Elon Musk အတော်ပြောသွားတယ်သူ့ရဲ့ဂိမ်းဟာ computer သိပ္ပံပညာအတွက်အန်ချီပွဲရမဖြစ်ပေမဲ့စနေနေ့အရွယ်ကလေးတယောက်ရဲ့တီထွင်မှုမို့ချီကျူးစရာပါဒီချိန်မှာသူ့ရဲ့ကလေးငယ်တွေဟာစော့လို့ကောင်းတော့နဲ့ source code ရေးတတ်ဖို့နေနေသားသားအဲ့ဒါဘာမှန်းတော့မသိကြဘူးသူလူယူပေါ့ရွယ်ရောက်တော့သူ့ရဲ့လူတွေနဲ့မတူပဲကြီးကြီးကျယ်ကျယ်တွေစိတ်ကူးရင်လာခဲ့တယ်သူမှာကဘာကြီးကိုတိုးတက်ဖွံ့ဖြိုးအောင်လုပ်ပေးဖို့တာဝန်ရှိတယ်ကဘာကြီးအတွက်တန်းစင်တဲ့စွမ်းအင်တွေထုတ်ပေးနိုင်မဲ့ဤပညာတွေကိုရှာဖွေဖော်ထုတ်ရမယ်အာဂတကိုလူများများသွားနိုင်ဖို့အာဂတရင်တွေတိဆောက်ပေးရမယ်စာလာတွေပါသူဟာအဲ့ဒါတွေဖြစ်လာအောင်လက်တွေလှုပ်ချင်နေတယ်ကျွန်တော်အဲ့ဒါတွေစိတ်ကူးရင်နေတာငငယ်က comic book ကာတွန်းစာအုပ်တွေအများကြီးဖတ်ခဲ့လို့ထင်ပါတယ်လို့သူကြည့်လာတော့ပြောပြတယ်နောက်ပြီးထပ်ပြောသေးတယ် comic book တွေဟာအမြဲလိုလိုကဘာကြီးကိုကဲတင်ဖို့ကြိုးစားတဲ့အကြောင်းတွေရေးပြထားကြတယ်ကဘာကြီးကိုနေချင်းစပွဲနေရာဖြစ်အောင်လုပ်တင်တယ်ဒါမှလူဖြစ်ရတာအတိတ်ပဲရှိတယ်လို့ရေးပြထားကြတယ်သူအသက်16နှစ်အရွယ်ရောက်တော့တည်ကျင်စိတ်စူးစမ်းကျင်စိတ်ကြောင့်ဘာသာရေးနဲ့တွေးခေါ်စာအုပ်တွေဖတ်တယ်။ဒါပေမဲ့ဖတ်ရင်းနဲ့ညီးငွေ့သွားလို့စက်မဖတ်တော့ပဲသိပ္ပံဝိတ္ထုစာအုပ်တွေကိုဖတ်ပြန်တယ်။သူကြိုက်ဆုံးသိပ္ပံဝိတ္ထုစာအုပ်ဟာဒေါက်ဂလတ်စ်အဒမ်စ်ရေးသားတဲ့ The Hitchhiker's Guide to Galaxy မြန်မာလိုအာဂတဟင်းလင်းပြင်ကြီးကျဲစုတွေစီခရီးကြုံသွားဖို့လမ်းညွှန်လို့အဓိပ္ပာယ်ရတဲ့စာအုပ်ဖြစ်ပါတယ်။အဲဒီစာအုပ်ထဲမှာတကူရေးပြထားတာကိုကျွန်တော်သဘောကျမိတယ်။အဲဒါကမေကွန်မေးတက်ဖို့ခက်တယ်တဲ့။မေကွန်မေးတက်ရင်အဖြေရဖို့လွယ်တယ်တဲ့။အဲဒါကြောင့်ကျွန်တော်ဟာတစုံတစ်ခုမေးတော့မယ်ဆိုရင်ဘယ်လိုမေကွန်မျိုးမေးရမယ်ဆိုတာစဉ်းစားလာခဲ့တယ်။မေကွန်မေးတက်ဖို့စာများများဖတ်ဖို့လိုတယ်ဆိုတာလည်းသိလာခဲ့တယ်လို့သူကပြောတယ်။ Elon Musk က1981ခုနှစ်ဇွန်လ28ရက်နေ့မှာတောင်အာဖရိကနိုင်ငံရဲ့အရှိမြောက်ပိုင်းကမြို့တော်3ခုနဲ့တစ်ခုဖြစ်တဲ့ပရီတိုရီယာမြို့မှာမွေးဖွားကြည့်မြင်ခဲ့တယ်။အီလွန်မတ်ခ်ရဲ့ကလေးဘွားတစ်ယောက်လုံးတောင်အာဖရိကနိုင်ငံမှာလူမျိုးရေးခွဲခြားတဲ့ဝါဒကြီးစိုးနေတယ်။လူပြူတွေကလူမဲတွေကိုဖိနှိပ်ချုပ်ချယ်ကြတယ်။ဒါကြောင့်လူပြူတွေကလူမဲတွေအပေါ်မကြကနာကြမ်းဖက်တိုက်ခိုက်မှုတပ်ဖြတ်မှုတွေပြုလုပ်ကြတယ်။ဒါနဲ့မကပဲမြို့နယ်စုတွေကလည်းအချင်းချင်းတိုက်ခိုက်တပ်ဖြတ်မှုတွေရှိနေကြတယ်။အီလွန်မတ်ခ်အသက်၄နှစ်ပြည့်ကနေ1986ခုနှစ်ဇွန်လမှာတောင်အာဖရိကနိုင်ငံမှာကျောင်းမွက်ဖွယ်ကောင်းတဲ့ Soweto Uprising ဆို Soweto အောင်ကြမှုကြီးဖြစ်လာခဲ့တယ်။အဲဒါက Soweto မြို့မှာလူမဲထက်တန်းကျောင်းသား 2,000 ကျော်ဟာအုပ်ချုပ်သူလူပြူဆိုးရကိုလမ်းပေါ်ထွက်ဆန္ဒပြကြတယ်။ဆန္ဒပြသူတွေကိုလူပြူရဲတွေကတနက်နဲ့ပြည့်ဒုံးနဲ့ရိုက်ပြီးအကြမ်းဖက်နှိမ်နှင်းကြလို့ကျောင်းသားတွေရာချီးပြီးတိုက်ဆုံကြတယ်။ဒီရေးခင်းကြောင့်တောင်အာဖရိကနိုင်ငံဟာအနောက်နိုင်ငံတွေရဲ့ဂုံတွေကြီးပိတ်ဆို့ရေးယူမှုတွေခံရတယ်။လူပြူလူမဲ့ဒီကုံတွေဟာနိုင်ငံနဲ့မှာမကြာခဏဖြစ်ပွားနေပေမဲ့ Elon Musk ဟာကလေးဘွားတွေကသူသွားခြင်းတဲ့နေရာကိုပြပစနာမကြုံမဲသွားလာနိုင်ခဲ့တယ်။ Elon Musk ဟာလူပြူကောင်းလေးတယောက်ကိုလူမျိုးရေးခဲကြမှုနဲ့မကြုံရပေမဲ့လူပြူတွေလူမဲတွေအပေါ်ဖိနှိပ်နိုင်ကျင့်တာတွေမြင်တွေ့နေရတာကိုမနှစ်မြို့ဘူး။သူလူပြူဖြစ်လာတော့တောင်အာဖရိကနိုင်ငံမှာမနေကျင်တော့ဘူး။
လူဖြူလူမဲပြဿနာကြောင့်မနေကျင်တာမဟုတ်ပါဘူး။နောက်နိုင်ငံတွေရဲ့ကုန်သွယ်ရေးပိတ်ဆို့အရေးယူမှုခံရရတဲ့တောင်အာဖရိကနိုင်ငံမှာနေရင်သူ့ဘဝတိုးတက်မှာမဟုတ်ဘူးထင်လို့တခြားနိုင်ငံတခုမှာတွားနေကျင်တာပါ။တခြားနိုင်ငံမှာဆိုရမှာအထူးသဖြင့်အမေရိကန်နိုင်ငံမှာအမေရိကန်နိုင်ငံဟာအခွင့်အလမ်းပေါ်များလို့သူ့အိမ်မက်တွေကိုအကောင့်တဲဖို့ဖို့အကောင်းဆုံးနေရာလို့သူယုံကြည်တယ်။ Illumax ရဲ့မျိုးရိုးစင်ဆက်ကိုကြည့်လိုက်တဲ့အခါအမေရိကန်နိုင်ငံကဆိုတာကိုတွေ့ရတယ်။သူ့ရဲ့မိခင်ဘက်ကတော်ဆက်တဲ့သူ့အဘေးအဘိုးရဲ့အဖေဂျွန်အီလွန်ဟာဒင်းမင်းဟာအမေရိကန်နိုင်ငံ Illinois ပြည်နယ်မှာ1892ခုနှစ်မှာမွေးဖွားခဲ့ပြီးအဲ့ဒီမှာကြီးပင်ခဲ့တယ်။ဂျွန်အီလွန်ဟာအသက်30အရွယ်မှာ1902ခုနှစ်မှာသူ့ထက်အသက်5နှစ်ငယ်တဲ့ဂျိန်းနော်မန်နဲ့လက်ထပ်လိုက်တယ်။လက်ထပ်ကြပြီးတော့သူတို့လင်မယားဟာမင်းနီဆိုတာမြို့လေကပီကော့အရက်မှာတစ်လုံးအိမ်လေးတစ်လုံးစောက်ပြီးနေကြတယ်။မကြခင်သားလေးတယောက်မွေးဖွားပြီးသူ့ကိုဂျော်ရှူအာနော်မန်ဟာဒင်းမင်းလို့နာမည်ပေးထားတယ်။ဂျော်ရှူအာဟာအီလွန်မတ်ရဲ့အဖိုးပါ။1909ခုနှစ်မှာဂျွန်အီလွန်ဂျိန်းနော်မန်နဲ့သားဖြစ်သူဂျော်ရှူအာတို့မိသားစုဟာအမေရိကန်နိုင်ငံရဲ့နယ်စပ်နားကဂရင်းဒါနိုင်ငံရဲ့ဆာစကတ်ချူဝမ်ဆိုတဲ့မြက်ခွင်းလွင်ပြင်ဒေသကိုပြောင်းရွှေ့သွားကြတယ်။အဲဒီမှာဂျော်ရှူအာရဲ့ညီမကိုမွေးဖွားတယ်။အဲဒီရောက်ပြီးမကြခင်ဂျော်ရှူအာအသက်9နှစ်သားအရွယ်မှာသူ့အဖေဂျွန်အီလွန်ဟာစီဂျူယောဂါနဲ့ကွယ်လွန်သွားတယ်။ဂျော်ရှူအာဟာသူ့မိသားစုစာဝတ်နေရေးအတွက်ငငယ်ရွယ်ရွယ်နဲ့အလုပ်လုပ်တယ်။ကျေပြန့်တဲ့မြေပေါ်မှာရာစိုက်ပြုတယ်။လက်ဝေထိုးဝဲနဗန်းတပ်ပွဲတွေမှာဝင်ပြိုင်တယ်။နိုင်ရင်ရတဲ့ပတ်စံနဲ့မိသားစုစားတောက်ရတယ်။နောက်တော့သူ့မြင်းရိုင်းတွေကိုလိုက်ရှာဖမ်းပြီးယင်ပါအောင်လုပ်တယ်။ယင်ပါသွားတဲ့မြင်းတွေကိုလယ်သမားတွေစီရောင်းရင်းပိုက်ဆိုင်ကောင်းကောင်းရတယ်။ကနေဒါနိုင်ငံမှာပထမဆုံးကျင်းပတဲ့မြင်းရိုင်းစီပြိုင်ပွဲကိုစီစဉ်ကျင်းပပေးခဲ့တယ်။သူ့အိမ်မှာမြင်းရိုင်းစီနေတာမြင်းပေါ်ကနေကျိုးဝင်းကိုကောင်းထက်မှာဟိုးရင်းပြနေတာတွေကိုရိုက်ထားတဲ့တပ်ပုံတွေကိုချိတ်ဆွဲထားတယ်။လူပြိုရွယ်ရောက်တော့အမေရိကန်နိုင်ငံအိုင်အိုဝါမြို့ကကိုင်ရိုပရက်တစ်ကျောယူနဲ့အဆင့်မြင့်ကိုလက်နဲ့ပြုပြင်ကူတာပေးတဲ့ပညာသင်ပေးတဲ့ The Palmer School of Chiropractic ကျောင်းသားတက်တယ်။အဲ့ကျောင်းကနေပွဲရပြီးတော့အင်္ဂုပြန်လာတယ်။အဲ့ဒီပညာနဲ့လုံမစားပဲယာဆိုင်တဲ့အလုပ်ပဲလုပ်တယ်။1930ပြည့်နှစ်ကျော်ကအမေရိကန်နိုင်ငံမှာစီးပွားပြက်ကက်ကြီးဖြစ်လာခဲ့တယ်။ကုမ္ပဏီများပြားပိတ်ကြပြီးလူတွေများကြီးအလုပ်ပြုတ်ကုန်ကြတယ်။အလုပ်လက်မဲ့တွေညှားလာတယ်။ဂျော်ရှူအာလည်းငွေကြေးအကျပ်တဲဖြစ်လာတယ်။သူဟာလေယာဉ်သုံးဆက်ပစ္စည်းတွေကိုဘဏ်ကနေငွေချေးပြီးဝယ်ထားခဲ့တာချင်းငွေကိုပြန်မဆက်နိုင်လို့ဘဏ်ကသူ့ပိုင်းတဲ့မြေအလုံးစုစုပေါင်းအေက5000ကိုတင်ယူသွားတယ်။သူအဲ့ဒီအချင်းကစပြီးဘဏ်တွေကိုလုံးဝအယုံကြည်မရှိတော့ဘူး။အကြီးအကျယ်စိတ်နာသွားတယ်လို့သူ့သားစကော့ဟာဒင်းမင်းကပြောပြတယ်။စကော့လည်းနောက်တော့သူ့အဖေဂျော်ရှူအာတက်ခဲ့တဲ့ The Palmer School of Chiropractic ကျောင်းသွားတက်ပြီးပွေရခဲ့တယ်။နောက်မှသူကကမ္ဘာပေါ်မှာအတော်ဆုံးကျော်ယိုပြုပြင်ကုသသူလို့နာမည်ကြီးလာခဲ့တယ်။1934ခုနှစ်ရောက်တော့ဂျော်ရှူအာဟာသူ့ပိုင်မြေတွေအလုံးကိုဘဏ်ကအကျွေးနဲ့သိမ်းသွားတာကြောင့်စိတ်သက်သာတာနဲ့မိမနဲ့သားကိုစွန့်ခွာပြီးကနေဒါနိုင်ငံနဲ့ရှောက်သွားတယ်။အရက်6ပြီ3ကမှမြင်ပြီးအလွန်တန်ဆွမ်းတဲ့ဂျော်ရှူအာဟာရောက်ရာနေရာကစောက်လို့ရေးလုပ်ငန်းတွေမှာအလုပ်ကျန်းသမားဝင်လုပ်တယ်။မြင်းရိုင်းစီးပြသူဖြစ်ပြဝဲတွေမှာလုပ်ပြတယ်။နောက်ဆုံးတော့ Saskatchewan ဒေသက Swift Current မြို့မှာအခြေချနေလိုက်တယ်။အဲ့ဒီမှာအကျော်ပြင်ဆင်အဖြစ်အိမ်ခေါ်ရင်အကျော်ပြင်တာကူပေးတယ်။1948ခုနှစ်မှာဂျော်ရှူအာဟာကနေဒီယန်လူမျိုးအခသင်ကျောင်းကအခသင်ချင်းအမဝင်းနီဖရက်ဂျိုးစဖင်းဖလက်ချာအတို့ကောက်ဝင်းနီနဲ့လက်ထပ်လိုက်တယ်။အခန်းတစ်ခန်းငှားပြီးအကျော်ပြင်ကုသဆေးကန်းဖွင့်တယ်။သူ့အကျော်ပြင်ဆေးကန်းဟာအလုံးအောင်မြင်လာခဲ့တယ်။ဇနီးဟောင်းဂျိန်းနော်မန်ကွယ်လွန်သွားလို့ဂျော်ရှူအာဟာသူ့နဲ့ရခဲ့တဲ့သားစကော့ဟာဒင်းမင်းနဲ့တမိကိုသူ့နဲ့အတူနေဖို့ခေါ်ယူထားလိုက်တယ်။မကြခင်သူတို့မိသားစုတွေကိုဝင်းညီမွေးတဲ့အမွာညီမနှစ်ယောက်ရောက်လာတယ်။ကီးနဲ့မေပါ။မေဆိုတာအီလွန်မတ်ရဲ့အမေဖြစ်လာမယ်သူပါ။သူတို့မိသားစုဟာတုံးတက်မြင့်ပြီးအခန်းပေါင်း20ပါဝင်တဲ့အင်ဂျီတစ်လုံးမှာနေကြတယ်။အခန်းချေကြီးတစ်ခန်းမှာဝင်းညီကကျောင်းသူတွေကိုအကတင်ပေးတယ်။စွန့်စားမှုကိုသဘောကျတဲ့ဂျော်ရှူအာဟာလူ၈ယောက်လောက်အထိစီးလို့ရတဲ့ဘလန်ကာခရုစ်အဲမျိုးစားပန်ကာတစ်လုံးတက်လေးရင်ပြန်တစ်စင်းကိုဝယ်လိုက်ပြီးအချင်းအားတိုင်းလင်းမောင်းနေနေတယ်။သူမိမဝင်းနီနဲ့ကလေးလေးယောက်ကိုလင်းမြန်မောတင်ပြီးအမေရိကတိုက်နှံကိုလှည့်လည်ပြန်တန်းတယ်။ဂျော်ရှူအာကိုလင်းရင်ပြတ်ကြပြီးတေဆုံးနိုင်လို့မိသားစုပေါ်ရက်ဆက်သူလို့လူတွေကအပြစ်ပြောကြတယ်။ဂျော်ရှူအာကအဲ့ဒါကိုဂရုမစိုက်ပါဘူး။သူကနိုင်ငံအနှံ့မှာကျင်းပတဲ့အကျော်ပြင်စေကုပညာဆွေးနွေးပွဲတွေ
နိုင်ငံရေးဆွေးနွေးပွဲတွေကိုလေးမြန်ကိုကိုယ်တိုင်မောင်းပြီးတက်ရောက်တယ်။တခါတလေသူ့မိမဝန်နီနဲ့လိုက်တယ်။နောက်တော့သူ့နဲ့သူ့မိမဝန်နီတို့နှစ်ယောက်ပေါင်းပြီးစာအုပ်တအုပ်ရေးတယ်။စာအုပ်နာမည်က Flying Hardeman's Pity the Poor Private Pilot တဲ့မြန်မာလိုနှိစဆုံဘာသာပြန်ရရင်ပြန်တန်းနေတဲ့ဟာမင်းဒိန်အတွင်ပါ။ဆင်းရဲတဲ့လေရင်ပေါင်းသမားကိုတနာပါတဲ့။အကျော်ပြင်ဆင်ရနဲ့နိုင်ငံရေးသမားဖြစ်နေတဲ့ဂျိုရှူအာဟာ1950ပြည့်နှစ်မှာရုတ်တရက်ဆုံးဖြတ်ချက်တခုချလိုက်တယ်။အဲဒါကကနေဒါနိုင်ငံကနေတခြားနိုင်ငံတခုကိုထွက်သွားဖို့ပါ။အဲဒီချိန်မှာသူအသက်48နှစ်ရှိနေပါပြီ။သူဟာဘီယိုဂရစီစနစ်ကျင့်သုံးပြီးလူမှုကိုဖိနှိပ်ချုပ်ချယ်တဲ့ကနေဒါအစိုးရကိုသဘောမချဖြစ်နေလို့ကနေဒါနိုင်ငံကထွက်ခွာကိုကြံစည်စိတ်ကူးနေကြတာကြပါပြီ။ဆုံးဖြတ်ချက်ချပြီးလှတန်းကြမှာသူ့မိသားစုကအိမ်ကြီးအကတင်တဲ့နဲ့ပတ်သက်တဲ့ပစ္စည်းတွေအကျော်ပြင်စိတ်ကူးတဲ့ပစ္စည်းတွေကိုရောင်းချလိုက်တယ်။ဂျော်ရှူအာလည်းသူတစ်ခါမှမရောက်ဘူးတဲ့တောင်အာဖရိကနိုင်ငံကိုပြောင်းရွှေ့ဖို့ဆုံးဖြတ်လိုက်တယ်။ဒီချိန်တောင်အာဖရိကနိုင်ငံမှာစီးပွားရေးလုပ်လို့ကောင်းတယ်လို့လူဖြူများပြားပြောင်းရွှေ့အခြေချနေကြတယ်။ဂျော်ရှူအာဟာဘယ်လန်ကာခရုစ်အဲလေယာဉ်ကိုတယောက်တည်းတစားစီဖြုတ်ပြီးတစ်တာတွေနဲ့ထဲတယ်။ငယ်ရွယ်တဲ့သူသားစကော့ဟာဒင်းမင်းကတနိုင်တလောက်ကူလုပ်ပေးတယ်။တစ်တာတွေကိုတောင်အာဖရိကနိုင်ငံကိုတင်မောနဲ့ဂျူတင်ပို့လိုက်တယ်။သူတို့တောင်အာဖရိကနိုင်ငံရောက်တော့လေယာဉ်မြန်ကိုပြန်လည်တက်ဆင်ပြီးလေရင်ပြန်တဲ့တောင်အာဖရိကနိုင်ငံကအခြေချနေဖို့ကောက်မဲ့နေရာကိုလိုက်ရှာကြတယ်။နောက်ဆုံးမှာဂျော်ရှူအာဟာပရီတိုရီယာမြို့မှာအခြေချပြီးအကျော်ပြင်စေကူတာကိုစာလုပ်တယ်။သူတို့မိသားစုဟာတောင်အာဖရိကနိုင်ငံကိုရောက်ပြီးတော့စွန့်စားရတာတွေလုပ်နေရလို့အတော်ပျော်နေကြတယ်။1952ခုနှစ်မှာဂျော်ရှူအာနဲ့ဝင်းနီဟာသူတို့လေရင်ပြန်တဲ့အာဖရိကတိုက်ကိုဖျက်ကျော်ပြီးစကော့တလန်နိုင်ငံနဲ့နော်ဝေးနိုင်ငံတို့အထိမိုင်ပေါင်း 22,000 ကျီးကိုပြန်တန်းခဲ့ကြတယ်။ဂျော်ရှူအာကလေယာဉ်မောင်းပြီးဝင်းနီကတော့လေယာဉ်မောင်းလိုင်စင်မရှိလို့လေကြောင်းလမ်းပြတာပဲလုပ်ပေးတယ်။ပြီးမဲ့တခါတလေဂျော်ရှူအာလေယာဉ်မောင်းရတာညောင်းလာရင်ဝင်းနီကလေယာဉ်ကိုဝင်မောင်းပေးတယ်။1954ခုနှစ်မှာသူတို့ဟာတောင်အာဖရိကနိုင်ငံနဲ့ဩစတြေးလျနိုင်ငံကိုအသွားအပြန်ကျီးမိုင်ပေါင်း 3,000 ကိုပြန်တန်းပြီးလေယာဉ်မောင်းစံချိန်တင်ခဲ့ကြတယ်။အဲ့ဒီချိန်ကအဲ့လောက်ဝေးတဲ့ခရီးကိုအင်ဂျင်တလုံးတက်လေရင်ပြန်နဲ့ပြန်တန်းနိုင်တဲ့သူဟာသူ့ဝဲရှိခဲ့ပါတယ်။ဂျော်ရှူအာတို့မိသားစုဟာလေရင်ပြန်နဲ့ပြန်တန်းနေကြချိန်မဟုတ်ရင်ခရီးသွားတက်ကြတယ်။အာဖရိကတောင်ပိုင်းကကာလာဟာရီတေဂန်တာရမှာရှိတဲ့လော့စီတီပျောက်ဆုံးနေသောမြို့တော်ကိုသွားရောက်ပြီးအဲ့ဒီမှာလာနေချီနေတိုင်းနဲ့အဲ့ဒီကယဉ်ကျေးမှုဓလေ့ထုံးတမ်းတွေကိုလေ့လာကြတယ်။အာဖရိကတိုက်ကတောကြီးထဲမှာရိုက်ကူးထားတဲ့ကလေး၅ယောက်ရဲ့တပ်ပုံတွေကိုအိမ်မှာချိတ်ဆွဲထားတယ်။ညဆိုရင်တောထဲမှာမိဖို့ပြီးမိဖို့ဝိမာဝိုင်းထိုင်ရင်ညစာစားကြတယ်။မနက်ခင်းမှာကလေးတွေဟာခောက်ကလထိုင်တွေထိုင်ပြီးစာအုပ်ဖတ်ကြတယ်။သူတို့ရဲ့နောက်ခံမှာအနီအောင်ဘယ်လန်ကာခရုစ်အဲလေယာဉ်ပြန်ရပ်ထားတာကိုတွေ့ရတယ်။ငြိမ်သက်အေဂျင့်တွေရှုခင်းကြောင်းအနီရတစုံတရာရှိမယ်လို့မထင်ရဘူး။ဒါပေမဲ့အဲ့ဒီလိုမဟုတ်ဘူး။တညမှာသူတို့မောင်းနေတဲ့ကားဟာမောင်းနေတဲ့လမ်းပေါ်ကတင်းငုတ်တူတစ်ခုနဲ့တိုက်မိပြီးအဘမ်ဘာဟာကားထဲခြံဝင်သွားတယ်။ကားထဲကရေတိုင်ကြီးပေါက်ပြီးပျက်စီးသွားတယ်။ကားဆက်မောင်းလို့မရတော့ဘူးတောက်ကြီးထဲမှာပြင်နေပြီးဘယ်သူနဲ့မှလည်းဆက်သွယ်မရတာကြောင့်ဂျော်ရှူအာဟာကားကိုသုံးရက်ကြောင်တယောက်ထည့်ပြင်ရတယ်သူကားပြင်နေချိန်မှာသူ့မိသားစုဟာစားစရာအတွက်မဲလိုက်ကြတယ်တခါတည်းံသူတို့ဟာညာဘက်မှာမီးဖို့ပြီးဝိုင်းဖွဲ့စကားပြောနေတော့တောခွေတွေချက်တစ်တွေဟာသူတို့အနားမှာဝိုင်းပတ်လျှောက်သွားနေကြတယ်မိဖို့ကအနေအောင်ကြောင့်သူတို့ကိုပြန်မရှာကြဘူးတမနက်မှာမိသားစုဟာအိယာထတော့သူတို့ရဲ့ဓမင်းစပွဲနဲ့တုံးပေကွာမှာချင်းတကြီးတကောင်ကိုတွေ့လိုက်ကြတယ်။အားလုံးလည်းကြောက်လန့်ပြီးမလုပ်ရမှန်းမသိဖြစ်နေကြတယ်။ဂျော်ရှူအာကဓမီတလက်ကိုကောက်ယူပြီးချင်းတကြီးရဲ့မျက်နှာကိုမိထိုးတယ်။ပြီးတော့ပါဇက်ကရှူရှူလို့အော်ပြီးချင်းတကြီးကိုမောင်းထုတ်တယ်။အဲဒါအလုပ်ဖြစ်သွားတယ်။ချင်းတကြီးဟာသူတို့နားကအသာရထွက်ခွာသွားတယ်။ဂျော်ရှူအာနဲ့ဝင်းနီတို့ဟာသားသမီးတွေကိုထိန်းချောင်းရာမှာချုပ်ချယ်တာမလုပ်ဘဲလွတ်လပ်စွာနေခွင့်ပေးထားကြတယ်။အဲဒါဟာသူတို့ရဲ့မြေအီလွန်မတ်စ်အထီပါပဲကလေးတွေအမားလုံးရင်မစူဘူးအပြင်မပေးဘူးကလေးတွေကအမားကိုတီးပြီးအမှန်ပြင်သွားကြမယ်လို့ယုံကြည်ကြတယ်ဂျော်ရှူအာတို့လင်မယားလင်းမြန်မောင်းပြီးခရီးသွားကြရင်ကလေးတွေကိုသူတို့ကြီးပဲအိမ်မှာထားခဲ့တယ်သူတို့ကိုကြည့်ရှုဝေးမဲ့သူတယောက်မှအိမ်မှာခေါ်မထားဘူးကလေးတွေသူတို့ကိုသူတို့အားကိုးတောင်းလို့ပါလို့ဂျော်ရှူအာကပြောပြတယ်သူတို့ရဲ့သားစကော့ဟာဒင်းမင်းကတခါပြောပြဘူးတယ်သူဟာចောင်းကရပ်ဘီမင်းရဲ့ခေါင်းဆောင်ဖြစ်တယ်လို့အတန်းထဲမှာလည်းအတန်းခေါင်းဆောင်ဖြစ်ပေမဲ့သူ့ဖေဟာចောင်းကိုတစ်ခေါက်တောင်မလာဘူးတဲ့အဖေကကျွန်တော်တို့ဟာကိုကြောက်ပေါ်ကိုရက်နိုင်ကြတယ်အကောင်းဆုံးကိုဆင်ញင်တတ်တယ်လို့ယုံကြည်တယ်အဖေဟာအထူးသဖြင့်သူ့မြေး
အီလွန်မတ်စ်လောက်ကိုင်နာကိုသဘောကျတယ်လို့သူပြောပြတယ်။ဂျော်ရှူအာဟာသူ့အသက်90နှစ်နဲ့အရွယ်1994ခုနှစ်မှာမတော်တဆထိခိုက်မှုဖြစ်ပြီးကွယ်လွန်သွားတယ်။တညနေခင်းမှောင်စပြိုးချိန်မှာသူဟာသူ့လေးမြန်ကိုလေးရင်ပြေးလမ်းမှာဆင်းသက်လိုက်တယ်။ပြေးလမ်းကိုကန့်လန့်ပြတ်တားထားတဲ့တန်ဆူးကျိုးကိုမမြင်နိုင်ဘူး။လေးရင်ဘိန်းဟာတန်ဆူးကျိုးနဲ့ညီပြီးလေးရင်ဟာကျွန်းထိုးမှောက်ကုန်ဖြစ်သွားတယ်။ဂျော်ရှူအာလည်းလေးရင်ဘောကပြုတ်ကျပြီးပြေးလမ်းနဲ့ခေါင်းဆောင်မိလို့လက်ပင်ကိုချိုးပြီးချက်ချင်းပဲတည်ဆုံသွားတယ်။အဲ့ဒီချိန်မှာအီလိုမတ်စ်ဟာလမ်းလျှောက်တဲ့အခါစားကလေးပဲဖြစ်နေသေးတယ်။သူကြည်လာတဲ့အခါသူ့ဘိုးရဲ့စွန့်စားမှုတွေကိုအားကြခဲ့တယ်။ကျွန်တော်ဘွားကသူတို့ဟာခီးသွားရင်တိတ်ဖို့အခြေအနေတွေအချင်းချင်းကြုံခဲ့ကြရတယ်လို့ပြောပြတယ်လို့အီလိုမတ်စ်ကပြောပြတယ်။အခါတလေသူတို့ဟာလင်းမြန်မောင်းရမှာရေဒီယိုဝိုင်ယာလက်စတဲ့ဆက်သွယ်ကိရိယာတွေအိမ်မှာမိကျန်ခဲ့ကြတယ်။အဲ့ဒါတွေမပါဘဲလင်းမြန်နဲ့တွားကျင်တဲ့နေရာကိုရောက်အောင်သွားတယ်။ကောင်းငင်ကရိုက်ထားတဲ့မြေပုံတွေပါမသွားဘဲရိုးရိုးမြေပုံတွေပဲပါသွားကြတယ်။အဲ့ဒီမြေပုံတွေကလည်းနောက်ဆုံးမြေပြင်နေထားနဲ့မတူတော့ဘူးကျွန်တော်အဖိုးနဲ့အဖွားနှစ်ယောက်စလုံးဟာစွန့်စားမှုကိုနှစ်သက်ရုံမကပဲယူမိုက်တဲ့အလုပ်တွေကိုလည်းလုပ်တတ်ကြတယ်လို့သူဆက်ပြောပါတယ်အီလွန်မတ်ဟာသူတို့စီကစွန့်စားတတ်ခြင်းကိုအမွေရခဲ့တယ်ထင်ပါတယ်သူကြည်လာတဲ့အခါသူ့ဖိုးဆုံးသွားပြီးတော့သူ့အဖွားရောင်းလိုက်တဲ့နီယောင်ဘယ်လန်ကာခရုစ်အဲလေးမြန်ကိုပြန်ဝယ်ခြင်းလို့စုံစမ်းကြည့်တယ်ဘယ်လို့မှစုံစမ်းလို့မရဘူးအီလွန်မတ်ရဲ့အမေဖြစ်တဲ့မေနာမည်အပြည့်စုံကမေမတ်ဟာငယ်စဉ်ကတည်းကမိဘစကားနားထောင်ပြီးလိမ်ပါတယ်အပြူရွေရောက်တော့ကိစ္စဆန်းဝတ်တွေမဝတ်ပဲယိုယိုလေးပဲဝတ်တယ်စားတော့ပြီးတင်ချပါနဲ့တဲ့နဲ့တိတ်ပံပါတာကိုစိတ်ဝင်စားတယ်မိဟာရုပ်ရည်ချော်မော်တယ်အယက်မြင့်ပြီးအညို့ရောင်စပင်ရှိတယ်ပချိုင်လေးနဲ့မို့ပြုံးလိုက်ရင်အလွန်ချစ်စရာကောင်းတယ်မိတို့မိသားစုနဲ့ရင်းနှီးတဲ့ငွေချင်းတယောက်ဟာဖက်ရှင်မဲသင်တန်းဖွင့်ထားလို့မိလဲသူစီမှာသင်တန်းတက်တယ်ကျောင်းပည့်ရတွေမှာသင်တန်းကလွတ်လို့ဖက်ရှင်ပြပွဲတွေမှာတရုပ်ဆောင်ပြတယ်။တခါတည်းရန်လွှတ်တော်အမတ်သို့မဟုတ်တန်မတ်ရဲ့အိမ်မှာကျင်းပတဲ့အခမ်းအနားတွေတက်ပြရတယ်။တောင်အာဖရိကနိုင်ငံရဲ့မယ်ယူးဘက်မှာနောက်ဆုံးအဆင့်ထိပါဝင်ခဲ့တယ်။အသက်60အရွယ်မှာတော့သူဟာအမေရိကန်နိုင်ငံကနာမည်ကြီးမဂ္ဂဇင်းတွေဖြစ်တဲ့ New York နဲ့ Elle တို့ရဲ့မျက်နှာဖုံးအတွက်ဓာတ်ပုံရိုက်ပေးရသလိုနာမည်ကြီးမျိုးသမီးဆိုတော့ Beyoncé ရဲ့ Music တခြင်းဗီဒီယိုမှာလည်းပါဝင်တရုပ်ဆောင်ခဲ့တယ်။ May နဲ့ Aeromat အီလွန်မတ်ရဲ့အမေတို့ဟာတောင်အာဖရိကနိုင်ငံပရီတိုရီးယားမြို့မှာငယ်စဉ်ကအိမ်နီးချင်းတွေဖြစ်ကြလို့ခင်မင်ခဲ့ကြတယ်။သူတို့နှစ်ယောက်ဟာ1948ခုနှစ်မှာမွေးဖွားခဲ့တဲ့မေအသက်17နှစ်အရွယ်မှာစတင်တွေ့ကြတယ်။အေရိုကအေးဆေးတည်ငြိမ်သလိုမေကလည်းယူယူအားအားလေးပါ။အေရိုဟာမေကိုမြင်မြင်ချင်းသဘောကျသွားပြီးနှစ်ပေါင်းတော်ကြာကြာကြိတ်ပြီးချင်နေခဲ့တယ်။သူကျမကိုကြိုက်သွားတာကျမရဲ့ဖြူဖွေးတဲ့သွားတွေနဲ့ပေါင်းတန်းရှိရှိတင်ကြောင့်ပါလို့မေကရယ်ရင်ပြောပြတယ်သူတို့နှစ်ယောက်ဟာတက္ကသိုလ်တက်တော်ရည်စားဖြစ်သွားကြပြီးတွဲနေခဲ့ကြတယ်။အဲရိုလက်ထက်ခွင်တောင်းတာကိုခုနှစ်နှစ်ကြာမှမေးလက်ခံလိုက်တယ်။သူဟာတစ်ချိန်လုံးလက်ထက်ခွင်ပေးဖို့ပူဇော်နေတယ်။သူတောင်းတာကိုမပေးရင်ရက်မှမဟုတ်လို့ကျွန်မလည်းလက်ခံလိုက်ပါတယ်လို့မေးကထပ်ပြောတယ်။သူတို့နှစ်ယောက်ဟာလက်ထက်ပြီးတော့ပရီတိုရီးယားမြို့မှာပဲနေကြတယ်။လက်ထက်ပြီးမကြခင်မှာအဆင်မပြေဖြစ်လာကြတယ်။မကြခဏကတောက်ကဆက်စကားများကြတယ်။မတည့်တူနေကြရင်မေးဟာကိုဝင်ရလာတယ်။1992ခုနှစ်ဇွန်လ28ရက်နေ့မှာအီလိုမတ်ကိုမွေတယ်။သူတို့လက်ထပ်ပြီး6လနဲ့2ရက်ကြာမှဖြစ်ပါတယ်။သူတို့ဟာအိမ်တော်ကြီးအဆင်မပြေကြပေမဲ့ပရီတိုရီးယားမြို့ပေါ်မှာချမ်းချမ်းသာသာနေနိုင်ကြတယ်။အေရိုဟာတရက်စစ်နဲ့ဆက်မှုအင်ဂျင်နီယာဖွဲ့ရထားပြီးရုံးဆောက်ဦးတွေ၊ကုန်တိုက်တွေ၊အဆင့်မြင့်အင်အားတွေနဲ့လေဆိပ်တွေစောက်တဲ့စီမံကိန်းတွေကိုတာဝန်ကြီးယူကြီးကြပ်ပေးရလို့လာဆောင်ဝင်ငွေကောင်းကောင်းရနေတယ်။မေကလည်းအာဟာရဗေဒပညာရှင်အဖြစ်လှုပ်လှုပ်တယ်။သူတို့နှစ်ယောက်ရဲ့ဝင်ငွေကြောင်းအစင်တန်းမြင့်မြင့်နေနိုင်ကြတယ်။အီလွန်ကိုမွေးပြီးတစ်နှစ်ကြာမှကင်ဘာဆိုတဲ့သားတယောက်နောက်ထပ်တစ်နှစ်ကြာတော့တော့စကာဆိုတဲ့သမီးတယောက်ထပ်မွေးပြန်တယ်။အီလိုမတ်စ်ဟာတက်ကြွပြီးတည်ကျင်စူးစမ်းကျင်စိတ်ပြင်းပြတဲ့ကလေးတယောက်ပါ။သူဟာတင်ပြပေးရင်တက်လွယ်သူလည်းဖြစ်တယ်။သူ့မေကအီလွန်ဟာညံကောင်းပြီးအရွယ်နဲ့မလိုက်အောင်ထပ်မြက်တယ်။ကစားတရားတွေကိုဖြုတ်တာတတ်တာလို့ယင်တခြားကလေးတွေထက်မြန်မြန်ပြည့်တယ်လို့ပြောတယ်။ဒါပေမဲ့စိတ်ပြက်စရာတခုကသူဟာမင်းလိုမိမောတွေးတက်နေတွေးတော့နေတတ်တယ်လို့မေကဆက်ပြောတယ်။တယောက်ယောက်ကသူ့ကိုစကားလာပြောရင်သူကဘာစကားမှပြန်မပြောပဲပြောသူရဲ့မျက်လုံးတွေကိုစူးစိုက်ငေးကြည့်နေတတ်တယ်။အဲ့လိုမကြခဏဖြစ်တာကြောင့်သူ့မိဘတွေကသူ့ကိုနားမကြားဘူးထင်လို့ဆရာဝန်နဲ့ပြကြည့်တယ်။ဆရာဝန်ကနားကြအောင်ဆိုပြီးသူ့အာဒီကိုဖျက်ပေးလိုက်တယ်။ဒါပေမဲ့နားမကြတာသူကြမလာပါဘူး။ဒ
တကယ်တော့အင်လွန်ရဲ့ပြဿနာကနားမကြတာမဟုတ်ပါဘူး။သူဟာတွေးရင်းနဲ့တခြားကဘာတစ်ခုတည်းရောက်နေတာပါ။ဒါကြောင့်သူစကားမပြောရင်လက်ကဘာကိုဒုံပြန်လှုပ်ဖို့အကြံထုတ်နေတယ်လို့ကျမမှတ်ထားလိုက်ပါတယ်လို့မိကရယ်ရင်ပြောတယ်။အီလွန်မတ်စ်အလိုဖြစ်နေတာကိုတခြားကလေးတွေကနားမလည်ကြဘူး။သူတို့သူ့နားမှာခုံပေါက်ကနေတာဖြစ်ဖြစ်သူ့ကိုအော်ခေါ်နေတာဖြစ်ဖြစ်အီလွန်မတ်စ်သတိမထားမိဘူး။သူတွေးတော်မိန်မော့နေတာကိုတခြားကလေးတွေကရိုင်းပြတယ်ထူးဆန်းတယ်လို့ထင်ကြတယ်။အီလွန်ရဲ့ပြမှုတွေကတခြားကလေးတွေနဲ့မတူကြဘူး။ဒါကြောင့်ကလေးတွေကအီလွန်ကိုသဘောမကျကြဘူးလို့မိကပြောပြတယ်။အီလွန်မတ်ဟာတနည်းအားမငြိမ်ငြိမ်လေးနေပြီးတယောက်တည်းမိန်မောတွေးတော်နေရတာကိုသဘောကျတယ်။သူ့အတန်း9နှစ်6နှစ်အရွယ်မှာသူ့ပတ်ဝန်းကျင်မှာဖြစ်ပျက်နေတာတွေကိုလုံးဝမကြားမသိတယ်လို့နေပြီးသူ့လုပ်နေတဲ့အလုပ်ကိုပဲအာရုံစိုက်နေတတ်ခဲ့တယ်။သူကအဲ့ဒီလိုလုပ်နိုင်တာဘာကြောင့်လဲဆိုတာရှင်းပြတယ်။သူလုပ်နေတဲ့အလုပ်ကိုကွန်ပျူတာမှာမြင်ရတဲ့ဒီဇိုင်းပုံတွေလိုကြည်လင်ပြသစွာမြင်နေရပြီးပတ်ဝန်းကျင်ကတခြားရာတွေကတော့မှုံ့ဝါနေကြတယ်တဲ့။ဒါပေမဲ့တက်ကြည့်တာတော့အာယုံများလာတာကြောင့်အဲ့ဒီတော့မမြင်ရတော့ဘူးတဲ့။အီလွန်မတ်ရဲ့လူငယ်ဘဝမှာတိသားထင်ရှားတဲ့ဇယိုက်တစ်ခုကစာလွန်ဖတ်ချင်နေတာပါ။သူကငယ်စဉ်ကလေးဘဝတည်းကလက်ထဲမှာစာအုပ်တို့ကိုမြင်ကြင်ထားတတ်တယ်။သူဟာတနေ့ကို10နာရီလောက်စာဖတ်တယ်လို့သူညီကင်ဘာကပြောပြတယ်။ကျောင်းပည့်ရဆိုရင်တရက်ကိုစားအုပ်နှစ်အုပ်ဖတ်ပြီးတယ်လို့သူကဆက်ပြောတယ်။မိသားစုဆွေးဝယ်သွားရင်အီလွန်မတ်ပြောက်သွားရင်မေတုံးဟုတ်ကင်ဘာကအနည်းဆုံးစားအုပ်ဆိုင်နဲ့ဝင်ရှာတယ်။အီလွန်မတ်ဟာစားအုပ်ဆိုင်ထဲကကြမ်းမြင်ပေါ်ပင်ထိုင်ချရင်စားအုပ်တို့ကိုအာရုံစိုက်ပြီးတဲကြီးမဲကြီးဖတ်နေတာကိုတွေ့ရတယ်။အီလွန်မတ်အလယ်တန်းတက်တော့နေ့လယ်နာရီကျောင်းဆင်းတာနဲ့အိမ်မပြန်မဲစားအုပ်ဆိုင်သွားပြီးညနေ6နာရီထိစားအုပ်ဖတ်တယ်။ညနေ6နာရီထိုးရင်မိမာတွေအလုပ်ဆင်းပြီးအိမ်ပြန်ရောက်လာမှမို့စာအုပ်ဖတ်တာကိုရက်ပြီးအိမ်ပြန်တယ်။စာအုပ်ဆိုင်မှာပထမတော့ကာတွန်းစာအုပ်တွေနောက်တော့စိတ်ကူးရင်သိပ္ပံဝတ္ထုစာအုပ်တွေနဲ့တုဒ္ဒစာအုပ်တွေဖတ်တယ်။တက္ကသိုလ်ဆိုင်ရှင်ကကျွန်တော်ကိုစာအုပ်မဝယ်ပဲစာအုပ်တွေပဲဖတ်နေတယ်ဆိုပြီးမောင်းထုတ်တယ်။အများအားဖြင့်တော့ကျွန်တော်စာအုပ်ဖတ်နေတာတွေ့တယ်ဘာမှမပြောပါဘူးလို့အီလွန်မတ်ကပြောပြတယ်။ကျွန်တော်လွန်ကျိုက်တဲ့သိပ္ပံဝတ္ထုစာအုပ်တွေအများကြီးရှိပါတယ်။ဒါပေမဲ့အကျိုက်ဆုံးစာအုပ်ကThe Hitchhiker's Guide to Galaxy အာဂါသဟင်းလင်းပြင်ရှိဂျေဆုရေစီခီးကြုံသွားဖို့လမ်းညွှန်ဆိုတဲ့စာအုပ်ပါကျွန်တော်လေးတန်းတက်နေတော့ကကျောင်းစာကြီးလိုက်ကစာအုပ်တွေအကုန်လုံးဖတ်ပြီးသွားတယ်နောက်တစ်ဖတ်စရာစာအုပ်မရှိတော့လို့စာကြီးတိုင်းဘုံကိုစာအုပ်အစ်စ်တွေဝယ်ပြီးကိုပူဇော်ခဲ့ရတယ်နောက်ပိုင်းမှာ Encyclopedia Britannica ဆွဲဆောင်ကျန်းလုံးစာအုပ်မျိုးစာအုပ်တွေကိုသဘောကျသွားတယ်အဲ့ဒီစာအုပ်တွေမှာကျွန်တော်မသိတာတွေအများကြီးပါတယ်လို့သူဆက်ပြောတယ်အီလွန်မတ်ဟာကျောင်းစာကြီးလိုက်ကငှားလာတဲ့ Encyclopedia စာအုပ်ထူကြီးနှုတ်ကိုငါအပြန့်ပြန့်အလန့်လန့်ဖတ်တယ်။တာမန်ဖတ်တာမျိုးမဟုတ်ပဲဖတ်ထားတာတွေကိုခေါင်းထဲမှာသိဆွဲမြဲစွာမှတ်မိအောင်ရွတ်စုမှတ်တာတယ်။အဲ့ဒီချိန်မှာသူဟာအိမ်ပြန်လုံးဝမထွက်ဘူး။တခြားကလေးတွေနဲ့စော်ကစားတာလုံးဝမလုပ်ဘူး။နောက်တော့အဲ့ဒီစာအုပ်တွေထဲကအကြောင်းအရာအချက်လက်တွေဟာသူ့အုံနောက်ထဲမှာဓာတ်ပုံရိုက်ထားသလိုဆွဲမြဲစွာမှတ်မိနေတယ်။မိသားစုညစာစားကြရင်သူညမတော့စကားကသူ့ကိုကဘာကြီးနဲ့လှကဘာဘလောက်ဝေးတယ်လဲလို့မေးတယ်။သူကအကွာဝေးတိကျကိုလက်တန်းဖြေတယ်။ကျမတို့ဟာတိကျနာရှိတိုင်းအီလွန်ကိုပဲမေးကြတယ်။သူကလည်းမေးသမျှအားလုံးဒီဘက်ကိုပြန်ဖြေနိုင်တယ်။ကျမတို့ကသူ့ကို genius ဉာဏ်ကြီးရှင်လို့နောက်ပြန်ပြောကြတယ်။အဲဒီခါသူဟာရှက်ပြုံးလေးပြုံးနေတတ်တယ်လို့တော့စကားကပြောတယ်။အီလွန်ဟာစာဖတ်တယ်အရာရာကိုသိနေတယ်။ဒါပေမဲ့ခရကသူဟာလှုပ်လှုပ်ရှားရှားကစားတာကိုမောင်နှမပါဘူးရှင်လို့မိကပြောတယ်။တညမှာအီလွန်မတ်ဟာသူ့မောင်နှမတွေဝမ်းကွဲမောင်နှမတွေနဲ့အိမ်ပြင်မှာစော်ကစားတယ်။သူတို့ထဲကတယောက်ကအမောင်ကိုကြောက်တယ်လို့ပြောတယ်။အီလွန်မတ်ကအမောင်ဆိုတာတကယ်တော့အလင်းရောင်မရှိတာပါလို့ပြန်ပြောတယ်။သူကတခြားလူတွေအကြောက်ပြေအောင်ပြောလိုက်ပေမဲ့သူပြောတာအမှန်ပါ။အဲ့ဒါကိုတခြားကလေးတွေကနားမလည်ကြဘူး။နောက်ပိုင်းမှာအီလွန်မတ်ဟာသူများတွေရဲ့အမားတွေကိုထောက်ပြပြီးပြင်ပေးတာရဲ့စကားကိုပွပွလင်းလင်းပြောတတ်တာရဲ့ကြောင့်သူနဲ့ပေါင်းတင်ကျင်သူတွေနေလာတယ်။သူလည်းတယောက်တည်းအထီးကျန်ဖြစ်လာတယ်။အီလွန်ကတော့တခြားလူတွေရဲ့အမားတွေချွန်ယွန်းချက်တွေကိုထောက်ပြပေးလို့သူတို့ဟာသူ့ကိုကျေးဇူးတင်ကြမယ်လို့ထင်နေတယ်။တကယ်တော့သူတို့ဟာတစုံတစ်ယောက်ကသူတို့ရဲ့အမားတွေထောက်ပြတာကိုမကြိုက်ကြဘူး။ဆိုတာကိုအီလွန်မသိရှာဘူး။ဒီတော့တခြားကလေးတွေနဲ့အီလွန်မကစားကြတော့ဘူး။အီလွန်လည်းတခြားကလေးတွေနဲ့ကစားချင်ရှာတာပေါ့။အဲ့လိုဖြစ်နေတာကိုမြင်တွေ့ရတဲ့အမေတယောက်နေနဲ့ကျမအများကြီးစိတ်မကောင်းဖြစ်ရပါတယ်လို့မိကပြောပြတယ်။ကင်ဘာနဲ့တော့စကာတို့ဟာဒ
တခါတည်းအိမ်ကိုသူတို့ရဲ့တငယ်ချင်းတွေခေါ်လာပြီးကစားကြတယ်။ဤတော့မှလည်းသူတို့နဲ့ကစားကျင်တယ်။ဒါပေမဲ့ကလေးတွေကမကစားကျင်ကြဘူး။မိကဤလိုမတ်ကိုခေါ်ကစားပြီးဖို့ကမ်ဘာနဲ့တော့စကားကိုပြောတော့သူတို့ကဤလိုမတ်နဲ့ကစားလို့မရဘူးလို့ပြောကြတယ်။သူစကားပြောတာကိုသူ့တငယ်ချင်းတွေမကြိုက်ကြဘူးကဲ။ဤလိုမတ်ဟာတခြားသူတွေနဲ့ပြောစုဆက်ဆံရမှအဆင်မပြေပေမဲ့သူ့ညီနဲ့ညီမကိုအလွန်ချစ်တယ်။သူတို့ကိုသူများတွေရန်စတာစော်ကားတာလှုပ်လာရင်အီလွန်မတ်ဟာသူတို့ရှိခါနေမမမမရက်ပြီးကာကွယ်တယ်။အီလွန်မတ်တို့ရဲ့အိမ်ထဲမှာဓာတ်ပုံတပုံရှိတယ်။အဲဒီဓာတ်ပုံထဲမှာအသက်၈နှစ်ရွယ်အီလွန်မတ်ကင်ဘာနဲ့တော့စကာတို့၃ယောက်ဟာရွှေရောင်စပင်ကိုစီနဲ့အုတ်ခုံတစ်ခုပေါ်မှာပခုံးဖတ်ပြီးထိုင်နေကြတယ်။သူတို့ရဲ့နောက်မှာဒပင်လုံးခန်းရောင်တိရွတ်တွေဝင်နေတဲ့တစ်ပင်တန်းကိုတွေ့ရတယ်။ပုံထဲမှာအီလွန်မတ်ဟာပါဖောင်းဖောင်းလေးနဲ့ပြုံးနေတာကိုတွေ့ရတယ်။အဲ့ဒီတပ်ပုံရက်ပြီးမကြခင်မှာပဲသူတို့မိသားစုရဲ့ဘဝဟာတစစီပြုတ်ကွဲသွားတယ်။အဲရိုနဲ့မီတို့ကွာရှင်းလိုက်ကြတယ်။မေကအီလိုမတ်တို့ကလေး၃ယောက်ကိုခေါ်ပြီးမိသားစုကိုအပန်းဖြေခီးထွက်ရင်းတွားနေကြတောင်အာဖရိကနိုင်ငံရဲ့ရှေ့ဘက်ဘင်းလယ်ကမ်းခြေမြို့လေးဖြစ်တဲ့ဒါဗန်မြို့ကအိမ်မှာတွားနေတယ်။အဲ့မှာနေလို့နှစ်နှစ်ကြာတဲ့အခါအီလိုမတ်ဟာသူ့ဖေအဲရိုနဲ့ပြန်လာနေတယ်။ကျွန်တော်ဖေဟာတယောက်တည်းနေရလို့စိတ်ဆင်းရဲနေတယ်။မိမကလေး၃ယောက်ရှိတယ်အဖေမှတယောက်မှမရှိဘူးအဲ့ဒါအဖေအတွက်မတရားဘူးပေါ့လို့အီလိုမတ်ကပြောတယ်အဲ့ဒီလိုပြောတာကိုသူ့ရဲ့ဆွေမျိုးတချို့ကသဘောတူကြတယ်ဒါပေမဲ့မိကအခုလိုပြောတယ်အီလွန်ဘာကြောင့်ကျမတို့ရဲ့ပြောစရာကောင်းတဲ့အိမ်ကိုစွန့်ခွာခြင်းရတာလဲဆိုတာကျမနားမလည်ဘူးရှင်ကျမတို့ကိုပြောအောင်ထားပေးပါတယ်တဲ့အဲ့လိုကိစ္စနဲ့ပတ်သက်လို့အီလိုမတ်နဲ့ကြွားရှင်းထားတဲ့ဇနီးဂျက်စတင်မတ်ကလည်းအခုလိုပြောတယ်အီလွန်ကတကယ်တော့သူ့အဖေမိနှစ်ယောက်စလုံးနဲ့နီးနီးကပ်ကပ်မနေခဲ့ပါဘူးသူ့မိကိုသဘောမချလို့အဖေနဲ့တွားနေတာလည်းမဟုတ်ပါဘူးတကယ်တော့သူဟာလူတစ်မျိုးပါသူ့ကိုနားလည်ရခက်ပါတယ်တဲ့အီလိုမတ်သူ့အဖေနဲ့တွားနေပြီးမကြခင်မှာပဲကင်ဘာလည်းသူ့စီလိုက်လာတယ်သူကသားဆိုတာအဖေနဲ့အတူနေရတယ်လို့အကြောင်းပြချက်ပေးတယ်သူ့အမေမိလည်းဝမ်းနဲ့ပတ်လည်ဖြစ်ချင်ခဲ့တယ်မကြခင်မှာပဲအီလိုမတ်တို့အမေအဲရိုဟာအမျိုးသမီးတစ်ယောက်နဲ့လက်တက်လိုက်တယ်။တမီးလေးနှစ်ယောက်မွေးတယ်။အီလိုမတ်ဟာသူတို့ကိုအလွန်ချစ်တယ်။အီလိုမတ်နဲ့ကင်ဘာတို့ဟာသူတို့ဖေချောင်းတခွန်းမှမပြောကြဘူး။သူတို့ညီမတွေကိုစိတ်မထိခိုက်စေချင်ကြလို့ပါ။အဲရိုဘက်ကမျိုးရိုးစိမိတ်ကိုပြောပြရမယ်ဆိုရင်သူ့ဆွေမျိုးတွေဟာတောင်အာဖရိကနိုင်ငံကဖြစ်ကြတယ်။သူ့ရဲ့ဘိုးဘွားပြင်ရာဇဝင်ကိုလိုက်တိုက်ရင်သူတို့ဟာလွန်ခဲ့တဲ့နှစ်200လောက်ကပရီတိုရီးယားမြို့မှာပထမဆုံးခြေချခဲ့ကြသူတွေဖြစ်တယ်။အဲရိုရဲ့အဖေWalter Henry James ဟာစစ်တပ်ကတက်ချက်ကြီးတယောက်ဖြစ်ခဲ့တယ်။ကျွန်တော်မှတ်မိတဲ့လောက်တော့သူဟာစကားအလွန်နေတယ်။ဝီစကီအရက်ကိုမြဲတောက်ပြီးစိတ်တူနေတတ်တယ်။ဒါပေမဲ့ crossword puzzle စကားလုံးဝေးဒီကစားရမှာတော့အလွန်တော်တယ်လို့အီလွန်မတ်ကအဖေဘက်ကအဖိုးအကြောင်းကိုပြောပြတယ်။ Aero ရဲ့အမေဟာအင်္ဂလန်နိုင်ငံကဆွေကြီးမျိုးကြီးတဲ့ကပါ။ Walter နဲ့လက်ထပ်ပြီးတောင်အာဖရိကနိုင်ငံကိုရောက်လာခဲ့တယ်။ Gamma ကသူ့အဖွားအကြောင်းကိုအခုလိုပြောပြတယ်။အဖွားဟာကျန်ရည်ဖန်ရည်ရှိတယ်အမြဲတမ်းဩဇာပေးတတ်တယ်သူ့ကိုကျွန်တော်တို့ကြောက်ရတယ်အီလိုမတ်ကသူ့အဖွားကိုနာနာလို့ခေါ်ပြီးနာနာအကြောင်းအခုလို့ပြောပြတယ်ကျွန်တော်မိဘတွေကြွားရှင်းလိုက်တော့ကျွန်တော်တော့စိတ်မကောင်းဖြစ်နေတယ်အဲ့ဒီချိန်မှာကျွန်တော်တို့နဲ့တူနေတဲ့နာနာဟာကျွန်တော်ကိုအလုံးပြူဆိုင်ခဲ့တယ်ကျွန်တော်ကိုကြောင်းစင်ချိန်မှာလာချိုပေးတယ်ကျွန်တော်နဲ့စခရီးဝဲစကလုံးဆက်တန်းကစားတယ်ကျွန်တော်စားချင်တာကိုချက်ကျွေးတယ်အပေါ်ရန်ကြည့်ရင်အဲရိုရဲ့အိမ်ဟာအီလိုမတ်တို့မောင်နှမတွေအတွက်ပျော်စရာနေရာလို့ထင်ရတယ်။ဘာကြောင့်လဲဆိုတော့အိမ်မှာဖတ်စရာစာအုပ်တွေအများကြီးရှိတယ်။ကွန်ပျူတာ၊ TV နဲ့အရုပ်တွေလည်းရှိတယ်။နောက်ပြီးအဲရိုဟာနိုင်ငံခြားခီးသွားရင်ခလီးတွေကိုခေါ်သွားတတ်တယ်။ခီးသွားရင်ကျွန်တော်တို့မောင်နှမတွေအလွန်ပျော်ကြတယ်လို့ကင်ဘာကပြောတယ်။အဲရိုကလည်းသူ့အိမ်မှာရှိရင်ခလီးတွေကိုညံစမ်းပုံစံတွေမေးရင်ရင်းနှီးအောင်လုပ်တယ်။အဖေဟာပါရမီရှိတဲ့အင်ဂျင်နီယာတယောက်ပါလို့အီလိုမတ်ကပြောတယ်။သူဟာဆက်ပစ္စည်းတွေအားလုံးရဲ့လုံလုံပုံကိုကောင်းကောင်းသိနေတယ်လို့သူထပ်ပြောတယ်။အီလိုမတ်နဲ့ကင်ဘာဟာသူ့ဖေလုံလုံနေတဲ့ဆောက်လုပ်ရေးလုပ်ငန်းခွင်ကိုလိုက်သွားတတ်ကြတယ်။အဲဒီမှာသူတို့ဟာအောက်စီနဲ့အလုပ်၊ရေပိုက်တက်ဆင်တဲ့အလုပ်၊ပြတင်းပေါက်တက်ဆင်တဲ့အလုပ်နဲ့လက်ဆင့်ဝါယာကြိုးသွဲတန်းတက်ဆင်တာတွေကိုတည်ယူကြတယ်။ကျွန်တော်တို့အဲ့ဒါတွေလုပ်ရတာအရန်ပျော်ခဲ့ကြတယ်လို့အီလိုမတ်ကပြောပြတယ်။ကင်ဘာရဲ့ပြောရအဲရိုဟာအလွန်တည်ကြည်ပြီးမျက်နှာထားတင်တယ်သူဟာအီလိုမတ်နဲ့ကင်ဘာကိုဇပွဲမှာထိုင်ခံပြီး၃နိုင်ကနေ၄နိုင်ကြအောင်ဩဝါဒပေးဆုံးမတတ်တယ်။အဲ့ဒီချိန်တွင်း
ီလက်မှတ်တို့ညီကိုဟာစကားတခုမှပြန်ပြောခွင့်မရကြဘူး။ထိုင်နေရကထားသွားလို့လည်းမရဘူး။အဲရိုဟာသူတို့ကိုတင်းတင်းကြပ်ကြပ်မညာမတာဆက်ဆံတာကိုသဘောတူနေပုံရတယ်။အီလိုမတ်ဟာအခွင့်အရေးရာတိုင်းအမေရိကန်နိုင်ငံမှာတွားရောက်ခြေချနေထိုင်ဖို့အဲရိုကိုပြောလို့ရှိတယ်။အဲ့ဒီစကားကိုမကြာခဏကြားလို့အဲရိုဟာစိတ်တူလာပြီးအီလိုမတ်ကိုအခုလိုပြညာပေးလိုက်တယ်။တရက်မှာအိမ်ကအိမ်ဖော်ရီအလုံးကိုရုပ်ရှင်တွားကြည့်ခိုင်းတယ်။အိမ်ရဲ့အိမ်မိုးကိစ္စအင်တန်ရှင်ရီတွေကိုအီလိုမတ်တရားတွေကိုလောက်ခိုင်းတယ်။ပြီးတော့အဲရိုကအီလိုမတ်ကိုပြောတယ်။ဒီလောက်တောင်အမေရိကန်နိုင်ငံကိုတွားချင်နေတဲ့ကောင်။သူများနိုင်ငံရောက်သွားရင်ဒါတွေလုပ်ရမယ်။ဒါကြောင့်လုပ်တတ်အောင်ကြင်ထားကွာလို့လေ။အီလိုမတ်နဲ့ကမ်ဘာရူကအသေးစိတ်ပြန်မပြောကြပါနဲ့။ကလေးဘဝမှာသူတို့ဟာသူ့အဖေကြောင့်စိတ်မချမ်းမြေဖြစ်ခဲ့ရတယ်လို့ပြောပြကြတယ်။မိကလည်းအဲရိုကြောင့်မိလာရင်မျက်နှာထားတင်းသွားတယ်။သူ့နဲ့ငါဇလန်းပြီးဆုံးသွားပြီမို့မမေ့ကြပါနဲ့။မိလာရင်လည်းငါတခုမှပြောမှာမဟုတ်ဘူးလို့သူကပြန်ပြောတတ်တယ်။ကျွန်တော်ဒီစာကိုရေးသူကအဲရိုဘိုအီလွန်မတ်အကြောင်းမေးတော့သူကအီးမေးလ်ကနေအခုလိုပြန်ဖြေတယ်။အီလွန်ဟာတယောက်တည်းနေတတ်တယ်အပေါင်းတင်နေတယ်အလုပ်လုပ်ရမှနဲ့စာအုပ်ဖတ်ရမှအာရုံစူးစိုက်တတ်တယ်။သူဟာကွန်ပျူတာသိပ္ပံဘာသာကိုစိတ်ဝင်စားပြီးဆက်နေတာရွယ်မှာသူ့ရဲ့ကွန်ပျူတာကျွမ်းကျင်မှုကိုလူတွေသိမှတ်ပြုကြတယ်။အီလွန်နဲ့ကမ်ဘာတို့ဟာအသက်6နှစ်အရွယ်ကစပြီးကျွန်တော်နဲ့အတူတောင်အာဖရိကနိုင်ငံအနှံ့နဲ့တခြားနိုင်ငံတွေကိုရောက်ခဲ့ကြတယ်။အီလွန်၊ကင်ဘာနဲ့တော့စကာတို့ဟာကျွန်တော်ဖေတယောက်နေနဲ့ဂုဏ်ယူရမယ်သူတွေပါ။နောက်ပြီးအီလွန်ရဲ့စွမ်းဆောင်မှုကြီးအတွက်လည်းဂုဏ်ယူမိပါတယ်။အဲရိုကဒီအီးမေးလ်ကိုကျွန်တော်စီပို့ပြီးအီလွန်မတ်ကိုလည်း copy ပေးတယ်။အီလွန်မတ်ကအီးမေးလ်ကိုဖတ်ပြီးကျွန်တော်ကိုပြောတယ်။အဖေပြောတဲ့အတိတ်အကြောင်းတွေကိုအားလုံးမယုံပါနဲ့။တချို့ဟာတွေကမှန်လို့ပါ။အဖေဟာလူထုလူစံတယောက်ပါတဲ့။ကျွန်တော်ကအဲ့ဒီလိုဘာကြောင့်ပြောရတာလဲလို့မေးတော့အီလိုမတ်ကတိုက်ရိုက်မဖြေပဲအခုလိုတဲဝိုက်ဖြေပါနဲ့ကျွန်တော်ရဲ့ဘေးနဲ့အတူနေခဲ့ရတဲ့ငယ်စဉ်ကလေးဘဝဟာကြောစရာမကောင်းခဲ့ပါဘူးကလေးဘဝမှာလိုလိုသေးမရှိအောင်အဖေကပစ္စည်းတွေကစားစရာတွေစောက်တွေဝယ်ထားပေးပေမဲ့ကျွန်တော်မပြောပါဘူးအဖေလည်းအတူတူပဲမပြောဘူးကျွန်တော်ဒါထက်ပိုပြီးမပြောချင်ပါဘူးတဲ့ပြီးတော့သူနဲ့သူ့ရဲ့ဇနီးဟောင်း Justin ဟာသူတို့ကလေးတွေကိုအပိုးအဲရွန်းနဲ့ဘယ်တော့မှတွေးမပေးဘူးလို့အီလိုမတ်ကပြောထားတယ်လို့လည်းပြောပြတယ်။ဘာကြောင့်အီလိုမတ်ကပေးမတွေ့ချင်တာလဲဆိုတော့မေကွန်ကိုဖြေဖို့ဂျက်စတင်ကညှင်းဆန်တယ်။အီလိုမတ်အသက်10နှစ်ပြည့်ကနေမှာဂျိုဟန်နက်စ်ဘတ်မြို့ကစီတီမောလ်ကုန်တိုက်တီးထဲမှာပြထားတဲ့ကွန်ပျူတာတစ်လုံးကိုပထမဆုံးအချင်းမြင်တွေ့လိုက်တယ်။အရင်ကသူကွန်ပျူတာကိုမမြင်ဘူးခဲ့ဘူး။အဲ့ဒီကုန်တိုက်ကြီးထဲကရေဒီယိုကက်ဆက်စတဲ့အီလက်ထရောနစ်ပစ္စည်းတွေရောင်းတဲ့ဆိုင်ထဲမှာကွန်ပျူတာ3လေးလုံးပြထားတယ်လို့အီလိုမတ်ကပြောတယ်။ဆိုင်ရဲ့အရောင်းဝန်ထမ်းကကျွန်တော်လုပ်ချင်တဲ့အလုပ်တွေကို program ရေးပြီးကွန်ပျူတာထဲထည့်ပေးလိုက်ရင်ကွန်ပျူတာကလိုလျောက်လုပ်ပေးသွားမယ်လို့ရှင်းပြတယ်။သူစကားကြောင့်ကျွန်တော်အရန်အံ့ဩသွားပြီးဝိုးဝိုးလို့ online ပြေးပြီးတာနဲ့ကျွန်တော်အဖေကိုကွန်ပျူတာတစ်လုံးဝယ်ပေးဖို့အတင်းပူစားတယ်လို့သူဆက်ပြောတယ်။မကြာခင်မှာအဲရိုဟာအီလွန်မတ်အတွက်1980ပြည်နေကျော်ကချမ်းသာတဲ့အိမ်တိုင်းလိုလိုဝယ်ကြတဲ့ Commodore VIC 20 ကွန်ပျူတာတစ်လုံးမှာလိုက်တယ်memory ကွန်ပျူတာမှတ်ဉာဏ် 5KB ရှိတဲ့ကွန်ပျူတာနဲ့ basic programming ကြောင်းရှင်းပြရတဲ့လက်ဆွဲစာအုပ်တအုပ်အိမ်ကိုရောက်လာတယ်။တကယ်တမ်းဆိုရင် basic programming ကိုတက်ဖို့လက်ဆွဲစာအုပ်မှာပါတဲ့လေ့ကျင့်ခန်းတွေကိုတစ်ဆင့်ချင်းလေ့ကျင့်ရမှာဖြစ်ပါတယ်။လေ့ကျင့်ခန်းအားလုံးပြီးဖို့အချိန်6လကြာပါမယ်။ဒါပေမဲ့ကျွန်တော်နေရောညပါမှာအိပ်ပဲလေ့ကျင့်ခန်းအားလုံးကို3ရက်နဲ့ပြီးလုပ်လိုက်တယ်။ basic programming ကိုကောင်းကောင်းတက်သွားတယ်။အဲ့ဒါဟာကျွန်တော်ကလေးဘဝတစ်လျှောက်မှာစိတ်ဝင်စားရဆုံးအလုပ်တစ်ခုဖြစ်ခဲ့ပါတယ်လို့အီလိုမတ်ကပြောပြတယ်။သူ့အဖေအဲရိုဟာအင်ဂျင်နီယာတစ်ယောက်ဖြစ်ပေမဲ့ကွန်ပျူတာကိုအထင်သေးသူဖြစ်တယ်။အဖေဟာအိမ်ကန်းထဲကဇဝဲပေါ်မှာတင်ထားတဲ့အသစ်ဆက်ဆက်ကွန်ပျူတာကိုလက်ညှိုးထုတ်ပြပြီးအဲ့ဒါဟာဂိမ်းကစားဖို့တသက်ပါကွာ။အင်ဂျင်နီယာရီလုပ်တဲ့အလုပ်ကိုမလုပ်နိုင်ပါဘူးလို့မဲ့ရွယ်ပြီးပြောတယ်။ကျွန်တော်ကဘာဖြစ်ဖြစ်ကွန်ပျူတာကိုသဘောကျတယ်လို့ပြန်ပြောလိုက်တယ်လို့အီလိုမတ်ကပြောပြတယ်။အီလိုမတ်ဟာစာအုပ်ဖတ်တာကွန်ပျူတာနဲ့ program ရေးတာတွေမလုပ်တဲ့အချိန်မှာ Kimber သူ့မိရဲ့ညီမ K ရဲ့သားတွေဖြစ်ကြတဲ့ Raps, Lyndon, Peter တို့ကိုဦးဆောင်ပြီးကစားပေးတယ်။အိမ်ကြီးချင်းတွေကိုသူတို့လှုပ်ထားတဲ့ Easter Eggs, Easter ပွဲတော်ရဲ့အတွင်းလက်ဆောင်ပေးဖို့စီးရောင်ချေထားတဲ့ကျုပ်တွေရောင်းပြီးမှုတ်ဖို့ရှာကြတယ်။နောက်ပြီး Elon Musk ဟာပောက်ကွဲစေတဲ့ဘုံ၊ဗျောက်အိုးနဲ့ Rocket ဒုံးပျံတွေကိုသူ့ကိုယ်တိုင်လုပ်ပြီးကစားပေးတယ်။အဲ့ဒီချိန်မှာတောင်အာဖရိကနိုင်ငံတွေကIT ကုမ္ပဏီကထုတ်တဲ့ကောကလေးစားစရာတုံးပြန်လေးတွေပြောက်အိုးလိုပောက်ကွဲတဲ့ပစ္စည်းတွေသူတို့မြို့ကိုရောက်မလာကြသေးလို့အီလိုမတ်ကသူ့ညီတွေကစားဖို့ဒါမျိုးတွေတီထွင်လုပ်ပေးတယ်
ပောက်ကွဲစီတဲ့ပစ္စည်းလုံးရတာစိတ်ဝင်စားစရာကောင်းတယ်။ရမ်းမှုလို့ဖို့ရမ်းစိမ်ဆာလဖာကန့်မီးတွေမှုတွေပဲလိုတယ်။အဲ့ဒါတွေကိုနှုတ်စီပူးထဲမှာရောမှွေပြီးအက်ဆစ်ပြင်းပြင်းနဲ့အက်ဂါလီပြင်းပြင်းရောထည့်လိုက်ရင်ပောက်ကွဲအပြင်းနဲ့ဘုံဖြစ်လာတယ်လို့ကျွန်တော်အဲ့ဒါကိုစာအုပ်ဖတ်ရင်တက်လာခဲ့တာပါလို့အီလိုမတ်ကပြောပြတယ်။အီလိုမတ်နဲ့ကလေးတွေဟာပောက်ကွဲစီတဲ့ပစ္စည်းတွေနဲ့မကစားရင်သူတို့ကိုမှအဝိတ္တထုပတ်မျက်နှာကိုနေကမြင့်မှန်တက်ပြီးပဲလက်ကန်လေးသနက်နဲ့တူဝိမဲ့လေးသနက်လောက်မှာပြင်းတဲ့သနက်တွေနဲ့တယောက်နဲ့တယောက်ပြစ်တန်းကစားကြတယ်။တရက်မှာအီလိုမတ်နဲ့ကင်ဘာဟာတောင်ကုန်းတစ်ခုမှာစပိန်နေပြီးတောင်တက်တောင်ဆင်းပြိုင်ကြတယ်။ကင်ဘာရဲ့စပိန်ဟာတောင်ဆင်းမှာကြောက်တုံးတုံးနဲ့တိုက်မိပြီးဂျုံပြန်သွားတယ်။ကင်ဘာလည်းလွင့်ဆင်ပြီးချန်ဝန်းကာရတဲ့တန်ဆူးကျူးမှာသွားချိန်နေတယ်။ဒါပေမဲ့ကင်ဘာဟာသူ့ကိုယ်မှာတန်ဆူးကျူးစုဝင်တာကိုမမှုပဲရည်နေတယ်။အီလိုမတ်ကသူ့နှာမြန်သွားပြီးသူ့ကိုတန်ဆူးကျိုးကဖြုတ်ပေးလိုက်တယ်။နေ့နှင်းငယ်ကြားမှာအီလွန်မတ်နဲ့သူ့ညီတွေကပိုက်ဆံရှာခြင်းလို့ဗီဒီယိုဂိမ်းကစားတဲ့ယုံတီုံဆောက်ဖို့စူးစမ်းကြတယ်။သူတို့ဟာမိဘတွေကိုအတိမေပဲပဲယုံဆောက်ဖို့မြေခွက်လက်တခုငားရန်လိုက်ကြတယ်။ဒါပေမဲ့သူတို့ဟာအသက်18နှစ်မပြည့်ကြသေးလို့ဗီဒီယိုဂိမ်းဆက်တွေထားခွင့်လိုင်စင်ရဖို့အခက်တွေ့နေကြတယ်။အသက်18နှစ်ပြည့်ပြီသူတယောက်ကိုသူတို့ကိုစားလိုင်စင်လျှောက်ဖို့စဉ်းစားကြတယ်။ဒါပေမဲ့အီလွန်မတ်ရဲ့အဖေအဲရိုတို့မဟုတ် Raps London ပီတာတို့ရဲ့အဖေ Rive သဘောတူမှာမဟုတ်ဘူးဆိုပြီးဗီဒီယိုဂိမ်းကစားတဲ့အယုံလုပ်ဖို့အစီအစဉ်ကိုဖျက်လိုက်ကြတယ်။အီလွန်မတ်တို့ညီကိုတို့ရဲ့စွန်စားရဆုံးချိန်တွေဟာပရီတိုရီယာမြို့နယ်ဂျိုဟန်နက်စဘတ်မြို့ကိုယထာစီးပြီးကူးလူသွားလာချိန်တွေဖြစ်ကြတယ်။အဲဒီချိန်1980ပြည့်နှစ်ကျော်လောက်ကတောင်အာဖရိကနိုင်ငံအနှံ့မှာလူပြူနဲ့လူမဲတွေအဓိကရုပ်မှကြာကနာဖြစ်နေကြတယ်။35မိုင်ကွာဝေးတဲ့ပရီတိုရီယာနဲ့ဂျိုဟန်နက်စဘတ်ကိုပြေးဆွဲတဲ့ရတားပေါ်စီးနင်းလိုက်ပါခြင်းဟာကမ္ဘာပေါ်မှာအန္တရာယ်အများဆုံးခီးသွားခြင်းနဲ့တူပါတယ်။ဒါပေမဲ့အီလွန်မတ်တို့ဟာအကြောက်လန့်မရှိပဲအဲ့ဒီခီးကိုမကြကနာသွားတက်ကြတယ်။တခါတလေရတားပေါ်မှာလူပြူတွေကလူမဲတွေကိုရဲရဲစက်စက်ဒုံးနဲ့ရိုက်ဓာတ်နဲ့ခုတ်တာကိုမြင်ရတယ်။အဲ့ဒီချိန်ကစပြီးကျွန်တော်တောင်အာဖရိကနိုင်ငံမှာမနေချင်တော့တဲ့စိတ်ဖြစ်ပေါ်လာခဲ့တယ်ထင်ပါတယ်လို့အီလွန်မတ်ကပြောပြတယ်။အီလွန်မတ်ဟာBristol High School ကျောင်းမှာကျောင်းတက်ရတာမပြောဘူးမကြကနာတန်ဖော်လို့ရဲ့အနိုင်ကျင့်ခံရလို့ပါသူရှစ်တန်းတက်နေစဉ်နေ့လယ်ကင်းတစ်ခုမှာကင်ဘာနဲ့အတူကွန်ကရစ်လေကားရဲ့ပေါ်ဆုံးလေကနစ်မှာထိုင်ပြီးနေ့လယ်စာပူးတဲ့ကနေ့လယ်စာစားနေကြတယ်အတန်းဖော်ကျောင်းသားတယောက်သူ့တို့နားရောက်လာပြီးအီလိုမတ်ကိုတိုက်ခိုက်တယ်ကျွန်တော်သူတို့လူမိုက်ခိုင်းနေမှာပတ်သက်အောင်နေခဲ့ပါတယ်ဒါပေမဲ့ဒီမနက်ကကျောင်းခန်းမထဲမှာသူနဲ့မတော်တဆပကုံးချင်းတိုက်မိခဲ့တယ်ကျွန်တော်သူ့ကိုတောင်းပန်ခဲ့ပါတယ်။ဒါပေမဲ့သူကျင်းတဲ့ပုံမရဘူးလို့အီလိုမတ်ကပြောပြတယ်။အတန်းပေါ်ဟာထိုင်ပြီးနေ့လယ်စာကိုငုံစားနေတဲ့အီလိုမတ်ရဲ့ခေါင်းကိုခြေထောက်နဲ့အားကုန်ကပ်လိုက်တယ်။ပြီးတော့ရိုင်းသွားတဲ့အီလိုမတ်ကိုလက်နဲ့လေကားပေါ်ကတွန်းချလိုက်တယ်။အီလိုမတ်လည်းလေကားပေါ်ကဒလင်းခောက်ခွေးလိမ့်ချပြီးမြေပြင်ထိရောက်သွားတယ်။အတန်းပေါ်ကျောင်းသားတို့ရောက်လာပြီးမြေပေါ်လဲကျနေတဲ့အီလိုမတ်ကိုခြေထောက်တွေနဲ့ဝိုင်းကန်ကြတယ်။သူတို့ရဲ့ခေါင်းဆောင်ကအီလိုမတ်ရဲ့ခေါင်းကိုလက်နဲ့ကင်ပြီးမြေပြင်နဲ့ကင်ဆောင်တယ်သူတို့ကျွန်တော်ကိုရန်သူလိုတိုက်ခိုက်ကြတယ်ကျွန်တော်လည်းသတိလစ်မိမျောသွားတယ်လို့အီလိုမတ်ကနောက်မှပြန်ပြောပြတယ်လေကားတိမ်မှာထိုင်နေဆဲဖြစ်တဲ့ကင်ဘာကတော့ပထမတော့မြင်ကွင်းကိုကြောင်ပြီးကြည့်နေတယ်နောက်မှသတိဝင်လာပြီးလေကားအောက်ကိုပြေးဆင်းသွားတယ်အီလိုမတ်ရဲ့ကိုယ်ပေါ်မှာသူ့ကိုယ်ကိုမှောက်ပြီးကာထားပေးလိုက်တယ်အဲ့ဒီချိန်မှာအီလိုမတ်ရဲ့မျက်နှာဟာလက်ဝှေ့ကျိုးဝိုင်းတဲ့ကလက်သီးချက်နဲ့ချက်ပေါင်းများစွာအထူးခံထားရတဲ့လက်ဝှေ့သမားရဲ့မျက်နှာလိုပဲတွေးလိမ်လိမ်ဖြစ်နေတယ်လို့ကင်ဘာကပြန်ပြောတယ်။ကင်ဘာရောက်လာလို့ចောင်းသားတွေကရိုက်နဲ့ကန်ကြောက်တာကိုရက်လိုက်ပြီးနေရကထွက်သွားကြတယ်။အီလိုမတ်ကိုဆေးရုံပို့လိုက်ရတယ်။ကျွန်တော်ဆေးရုံမှာတရက်နေရတယ်။ဆေးရုံကဆင်းပြီးတော့တပတ်လောက်ចောင်းမတက်နိုင်ပဲအိမ်မှာနားနေရတယ်လို့အီလိုမတ်ကပြောပြတယ်။2013ခုနှစ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာအီလိုမတ်ကအဲ့ဒီဖြစ်ရမှာသူ့နှာခေါင်းထံရရခဲ့ပြီးဒဏ်ရာမှာကြာခဏပြန်ပေါ်တာကြောင့်နှာခေါင်းကိုခွဲစိတ်ကုသခဲ့ရတယ်လို့ပြောပြတယ်။နောက်ပိုင်းမှာလည်းအီလွန်မတ်ဟာအဲ့ဒီចောင်းသားအဖွဲ့ရဲ့ကိုတိလက်ရောက်တိုက်ခိုက်တာမလုပ်တော့ပေမဲ့ဗဇက်နဲ့ဇန်ဆတာဆေးရည်တိုင်းထွာတာတွေကိုအကြိမ်ကြိမ်ခံရတယ်။တခါမှအီလွန်မတ်ရဲ့အကင်းဆုံးတငယ်ချင်းចောင်းသားတယောက်ဟာအဲ့ဒီအဖွဲ့ရဲ့ထိုးချိန်ခြင်းကိုခံရတယ်။သူကအီလွန်မတ်နဲ့ပေါင်းတင်မလုပ်တော့ပါဘူးလို့ဂရီပေးမှအဖွဲ့ရဲ့ရန်ရှာမှုရက်သွားတယ်။တခါမှကျွန်တော်ကိုတငယ်ချင်းတယောက်ကခေါ်တယ်ကံကောင်းလို့ကျွန်တော်မသွားပြစ်လိုက်ဘူးကျွန်တော်တငယ်ချင်းစီရောက်သွားရင်အဲ့ဒီမှာပုံပြီးစောင့်နေကြတဲ့အဖွဲ့ကကျွန်တော်ကိုတိုက်ခိုက်ဖို့ကြံစီထားကြတယ်နောက်ပိုင်းမှာအဲ့ဒီအကြောင်းသိလိုက်ရလို့ကျွန်တော်အတော်စိတ်မကောင်းဖြစ်သွားတယ်
ကျန်ရပါတကယ်ချင်းကိုလည်းစိတ်နာသွားတယ်လို့ညည်ရင်ဝဲရင်ပြောပြတယ်သူ့အတန်တုံနေတယ်သူတို့ကျွန်တော်ကိုဘာကြောင့်မှမသိဘူးအသိမဲပြီးနှောက်ရှင်နေကြတယ်ကျွန်တော်တော့စိတ်ဆင်းရဲနေတယ်ကျွန်တော်ဘဝဟာအင်္ဂါထွက်လို့ကြောင်းရောက်တာနဲ့ရန်စစောကခံရတယ်နေတိုင်းလိုပါပဲဗျာလို့သူကဆက်ပြောတယ်ဟာသူတောင်အာဖရိကနိုင်ငံမှာမနေချင်းတဲ့အကြောင်းတစ်ခုဖြစ်တယ်လို့ထင်ပါတယ်ဒီလိုမှဟာအသက်တမ်းကြောင်းနောက်ဆုံးနေ့ရောက်တော့ပရီတိုရီယာမြို့လေကPretoria Boys High School ထပ်တန်းကျောင်းပြောင်းတက်တယ်။အဲဒီကျောင်းကကျောင်းသားတွေဟာ Brighton High School ကျောင်းကကျောင်းသားတွေလို့မဟုတ်ဘူး။ယဉ်ကျေးဖော်ရေးကြတယ်။အုပ်စုဖွဲ့ပြီးရန်ကတဲ့ကျောင်းသားတွေမရှိကြဘူး။ဒီလိုမှဟာဒီကျောင်းရောက်ပြီးတဲ့ကစိတ်ချမ်းသာနေတယ်။ဒီကျောင်းဟာစာအသင်ပြကောင်းတယ်လို့နာမည်ကြီးတယ်။ဒီကျောင်းကကျောင်းသားအများပြားဟာအထက်တန်းစာမေးပွဲအောင်မြင်ပြီးကြရင် Oxford တက္ကသိုလ် Cambridge တက္ကသိုလ်စတဲ့နာမည်ကြီးတက္ကသိုလ်တွေမှာတက်ရောက်သင်ကြားခွင့်ရကြတယ်။ဒီလိုမှရဲ့တန်းပေါ်ကျောင်းသားတွေကသူ့ကိုအေးအေးဆေးဆေးနေတတ်ပြီးခင်ဆရာကောင်းတဲ့တငယ်ချင်းတယောက်လိုမြင်ကြတယ်။ဒီလိုဟာအတန်းထဲမှာတော်ဆုံးကျောင်းသား၄-၅ယောက်ထင်မှမပါဘူး။အလဲလက်အစင်မှာပဲပါတယ်လို့အတန်းထဲကဒီလိုမှရဲ့ခုံတော့မှထိုင်းတဲ့ကျောင်းသားဒီယွန်ပရင်စ်လူးကပြောပြတယ်။တခြားကျောင်းသားတွေလည်းသူ့ပြောတာကိုသဘောတူကြတယ်။အားကစားဝါသနာမပါတဲ့ဒီလိုမှဟာအားကစားဝါသနာပါတဲ့ကျောင်းသားတွေနဲ့ရောရောနှောနှောမနေနိုင်တဲ့ကြောင့်အထီးကျန်ဖြစ်နေတယ်။အဲ့ဒီချိန်တုန်းကအီလွန်မတ်မှာဘီလီယံနာတတိယဖြစ်လာမဲ့အရေးချင်းတစ်ခုမှမတွေ့ရပါဘူးလို့အီလွန်မတ်နဲ့တန်းတဲ့သားဖြစ်တဲ့ဂီဒီယွန်ဖာရီကပြောပြတယ်။သူဟာကြောက်မှရောအတန်းထဲမှာပါခေါင်းဆောင်တယောက်မဖြစ်ခဲ့ပါဘူး။ဒီလိုလူတစ်ယောက်ကကမ္ဘာပေါ်မှာထင်ရှားကျော်ကြားဆုံးလူတစ်ယောက်ဖြစ်လာတာကိုကျွန်တော်အံ့ဩမိတယ်ဗျာလို့သူဆက်ပြောတယ်။အီလွန်မတ်မှာရင်းရင်းနှီးနှီးပေါင်းတဲ့ကျောင်းကတငယ်ချင်းတွေမရှိပေမဲ့သူ့ရဲ့ထူးခြားတဲ့ဝါသနာကြောင့်ကျောင်းသားအများစုရဲ့စိတ်ဝင်စားမှုကိုရနေတယ်ဝါသနာကဘာလဲဆိုတော့သူဟာအကြောင်းကိုသူ့လုထားတဲ့ rocket တုံးပြန်တွေယူလာပြီးနေ့လယ်စာစားချိန်ရောက်တော့အကြောင်းကဘောလုံးကွင်းထဲမှာအဲ့ဒါတွေကိုလွတ်တင်ပေးတယ်။ကျောင်းသားတွေကတန်တော်ဝိုင်းကြည့်ကြတယ်။သူ့ကိုချီးကျူးစကားပြောကြတယ်။သူဝါသနာပါတာဟာ rocket တုံးပြန်လွတ်တင်တာတကူတည်းမဟုတ်ပါဘူး။ကျောင်းမှာကျင်းပတဲ့သကီးလူပြိုင်ပွဲတွေမှာဝင်ပြိုင်ရတာကိုလည်းဝါသနာပါတယ်။အထူးသဖြင့်လောင်စာစီအသုံးမပြုဘဲနေအောင်ကြီးစွန့်ရင်အသုံးပြုဖို့ထောက်ခံတဲ့အဆိုတင်သွင်းရတာကိုသူပြောတယ်။သူအဲ့ဒီလိုလုပ်တာဟာအစိုးရကလောင်စာစီသုံးဖို့အားပေးတာကိုမလေးမခံလုပ်တဲ့သဘောပါ။ဒါပေမဲ့သူဟာယုံကြည်တာကိုခိုင်ခိုင်မာမာထောက်ခံတတ်သူပါလို့အီလွန်နဲ့တန်းတန်းနဲ့နေခဲ့ပြီးနောက်နှစ်ပေါင်းများစွာဆက်တွေ့မပြတ်ရှိနေခဲ့တဲ့တဲရင်ဇီဗနေးကပြောပြတယ်။အီလွန်မတ်ဟာအထက်တန်းကျောင်းတက်နေစဉ်မှာအင်္ဂါဂျိုကိုတွားရောက်ပြီးကိုလိုနီနိုင်ငံအဖြစ်သိမ်းပိုက်မယ်လို့ပြောတယ်။ကျွန်တော်တို့တငယ်ချင်းတွေကတော့သူပြောတာကိုဟာသားတခုလိုသဘောထားပြီးဝိုင်းဟာကြတယ်လို့အတန်းပေါ်ကျောင်းသားတယောက်ဖြစ်တဲ့တက်ဘူတ်ကပြောပြတယ်။တခါမှလည်းအီလွန်မတ်နဲ့ကင်ဘာဟာအတန်းနာချိန်မှာအတန်းပြင်မဲ့ထွက်ထိုင်ပြီးစကားပြောနေကြတယ်။တက်ဘူတ်ဟာသူတို့နားရောက်လာပြီးဘာတွေပြောနေကြတာလဲလို့မေးတယ်။အီလွန်မတ်ကပြန်ပြေတယ်။နောက်ဆိုရင်မြို့ရီမှာဗန်ခွဲတွေဖွင့်စရာမလိုတော့ဘူး။ဘာကြောင့်လဲဆိုတော့အင်တာနက်သုံးပြီးစာရွက်စာတမ်းတွေပေါ်မှာလက်မှတ်ထိုးစရာမလိုတဲ့ပေးပါလက်စကွေသွင်းကိုထုတ်တာလုံနိုင်တော့မယ်တဲ့တက်ဟုကကျွန်တော်စိတ်ထဲမှာအဲ့ဒါဘယ်လို့မှမဖြစ်နိုင်ဘူးလို့ထင်လိုက်ပေမဲ့သူ့ကိုအားနာလို့ဟာရဆိုတိတ်ကောင်းတာဘောလို့ပါဇက်ကပြောလိုက်တယ်အခုတော့သူပြောတာတကယ်ဖြစ်နေပါပြီလို့နောက်မှပြန်ပြောပြတယ်အီလွန်မတ်ဟာအတန်းထဲမှာစာတော်ဆုံးကျောင်းသား၁၀ယောက်စီးရင်မှာမပါပေမဲ့ကွန်ပျူတာပရိုဂရမ်ရေးနည်းသင်တန်းတက်ဖို့စီလုပ်ခံရတဲ့ကျောင်းသားစီးရင်မှာပါခဲ့တယ်တက်တန်းကျောင်းတီးတီးကရွေးချယ်ပြလိုက်တဲ့ကျောင်းသူကျောင်းသားတွေကိုတက္ကသိုလ်မှာကွန်ပျူတာဘာသာသင်ပေးနေတဲ့ဆရာဆရာမတွေက basic ကိုဘောနဲ့ pascal စတဲ့ကွန်ပျူတာပရိုဂရမ်ရေးနည်းတွေသင်ပေးကြတယ်။ကွန်ပျူတာဝါသနာပါတဲ့အီလွန်မတ်ဟာအဲ့ဒါတွေသင်ရတာကိုအလွန်သဘောကျနေတယ်။သူဟာကျောင်းမှာသင်ခဲ့တဲ့ပရိုဂရမ်ရေးနည်းတွေကိုအိမ်ကကွန်ပျူတာမှာဆန်းရေးကြည့်လိုက်ကွန်ပျူတာစာအုပ်တွေဖတ်လိုက်နဲ့ကျောင်းကပြန်လာရင်အနားမယူပဲညာမိုးချုပ်တဲ့အထိလုပ်နေတယ်။ပရိုဂရမ်မရေးတဲ့အချိန်နဲ့ကျောင်းသားမလုပ်တဲ့အချိန်မှာနဂါးတွေဂျိုသားတွေပါဝင်ကြတဲ့တိတ်ပံစိတ်ကူးရင်ဝိတ္ထုစာအုပ်တွေကိုဖတ်တယ်။တိတ်ပံဝိတ္ထုရေးဖို့လဲစိတ်ကူးနေတယ်။ကျွန်တော် Lord of the Rings လို့စိတ်ကူးရင်ဝိတ္ထုမျိုးရေးကျင်နေတယ်လို့သူပြောတယ်။အီလွန်မတ်ဟာမှတ်ညံအလွန်ကောင်းတယ်။စာမေးပွဲမှာတင်ချဘာသာကိုအမြဲတမ်းအမှတ်ပြေရတယ်။ဒါဆိုရင်သူဟာအတန်းထဲကထိတ်ဆုံးကျောင်းသားချင်းမှာဘာကြောင့်မပါရတာလဲလို့မေးကြည့်တော့ကျောင်းကတင်ပြီးတဲ့စာတွေကိုသူစိတ်မဝင်စားလို့ပါလို့မေးကပြန်ပြေတယ်။အီလွန်မတ်ကအဲ့ဒါနဲ့ပတ်သက်ပြီးသူ့ရဲ့ခံယူချက်ကိုပြောပြတယ်။ကျွန်တော်သွားခြင်းနဲ့နေရာရောက်ဖို့ဘဲစာရီတက်ဖို့လိုတယ်လို့စဉ်းစားတယ်။ဥပမာကျောင်းကမယူမနေရဘာသာလို့သတ်မှတ်ထားတဲ့
Africans Africa ဘာသာကိုကျွန်တော်တက်လို့ကျွန်တော်ဘာအတွက်ဘာမှအကျိုးမရှိဘူးအဲ့တော့အဲ့ဒီဘာသာရက်ကိုစာမေးမှာအောက်မှတ်ရရင်ပဲဖြစ်တယ်ဒါပေမဲ့ယူဝဗိဒတင်းချားနဲ့ကွန်ပျူတာဘာသာတွေဟာကျွန်တော်တို့ရေးကြည့်ပြီးအကျိုးရှိစေမှာမဟုတ်အဲ့ဒါတွေကိုတေချာတက်အောင်သင်တယ်စာမေးဝဲတွေမှာအမှတ်ကောင်းကောင်းရအောင်ဖြည့်တယ်တဲ့ကျွန်တော်မူလာတန်းတက်နေစဉ်၄ဒန်းလား၅ဒန်းလားမှတ်မိတော့ဘူးစာမေးဘက်မှာဘာသာရက်တချို့ကြာရှုံးခဲ့တယ်အဲ့ဒါဖြစ်ပြီးမကြခင်တည့်ရက်မှာအိမ်ကိုလဲလာတဲ့မိငယ်ချင်းကြောင်းစရာတယောက်ကကျွန်တော်ကိုပြောတယ်ကျွန်တော်ဟာဘာသာရက်တိုင်းကိုမအောင်ရင်စာမေးဘွဲကြတယ်တဲ့စာမေးဘွဲကြရင်အဲ့ဒီတန်းမှာနောက်တစ်နေ့ထပ်နေရမယ်တဲ့ကျွန်တော်တန်းထဲမှာနောက်တစ်နေ့ထပ်မနေချင်းလို့နောက်စာမေးဘွဲတိုင်းမှာဘာသာရက်အားလုံးအောင်အောင်ဖြေခဲ့ပါတယ်လို့သူကဆက်ပြောတယ်အသက်18နှစ်အရွယ်မှာအီလွန်မတ်ဟာတောင်အာဖရိကနိုင်ငံကနေကနေဒါနိုင်ငံကိုထွက်ခွာသွားတယ်သူကနေဒါနိုင်ငံကိုသွားတဲ့ရွေချက်ကိုသတင်းစာရင်းနဲ့မဂ္ဂဇင်းတွေမှာရေးပြရမှာကိုယ်လည်းကြံနှမျိုးတွေ့ရတယ်။ပထမသတင်းတွေမှာရေးထားတာကသူဟာအမေရိကန်နိုင်ငံကိုသွားဖို့အတွက်ကနေဒါနိုင်ငံကိုအရင်သွားတယ်တဲ့။ဒုတိယသတင်းတွေမှာရေးထားတာကသူဟာတောင်အာဖရိကနိုင်ငံရဲ့အသက်18နှစ်ပြည့်ရင်စစ်မှုမထမ်းမနေရဥပဒေကိုရှောင်ရှားခြင်းလို့ကနေဒါနိုင်ငံကိုသွားတယ်တဲ့။တကယ်လဲသူဟာတောင်အာဖရိကနိုင်ငံအစိုးရရဲ့လူမျိုးရေးခွဲခြားတဲ့စနစ်ကိုမကြိုက်လို့အစိုးရလက်အောက်မှာစစ်မှုမထမ်းခြင်းပါဘူး။လူတော်များများမသိကြတဲ့အကြောင်းတစ်ခုရှိပါတယ်။အဲ့ဒါကသူဟာထက်တန်းစာမေးပွဲအောင်ပြီးတော့ University of Pretoria တက္ကသိုလ်တက်ပြီးယူဘဗိဒနဲ့ Engineer ဘာသာရီသင်ယူတယ်။ဒါပေမဲ့နားလာကြမှာကြောင်းထွက်လိုက်တယ်။သူကတော့ကနေဒါနိုင်ငံသွားဖို့လိုအပ်တဲ့စာရွက်စာတမ်းတွေစောင့်နေတော့အပြင်းပြေတက္ကသိုလ်တက်လိုက်တာပါလို့ပြောတယ်။ဒါပေမဲ့တူတူငယ်ချင်းတချို့ကပြောကြတယ်။သူဟာစစ်မှုထမ်းရမှာကိုရှောင်ကျင်လို့တက္ကသိုလ်တက်တာပါတဲ့။တက္ကသိုလ်တက်နေသူကိုစစ်မှုထမ်းခွင့်စောင့်ဆိုင်ပေးပါတယ်။ပေါ်ရပြီးမှစစ်မှုထမ်းရပါတယ်တကယ်တော့အီလွန်မတ်ရဲ့အမေရိကန်နိုင်ငံကိုသွားကျင်စိတ်ဟာရုပ်တရက်ပေါ်လာခဲ့တာမဟုတ်ပါဘူးသူကွန်ပျူတာဘာသာကိုလေ့လာနေနေဆီလီကွန်ဗယ်လီအကြောင်းစိတ်ဝင်စားလာခဲ့တယ်ဆီလီကွန်ဗယ်လီဆိုတာအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ္စကိုဘေးအေရီးယားနယ်မြေက Apple, Microsoft, Google စတဲ့ထင်ရှားကျော်ကြားတဲ့ကွန်ပျူတာအင်တာနက်နဲ့အီလက်ထရောနစ်ကုမ္ပဏီတွေများပြားရှိကြတဲ့နေရာပါအီလွန်မတ်ဟာသူ့အိမ်မက်ကိုအကောင်းထည်ဖော်ဖို့အကောင်းဆုံးနေရာဟာဆီလီကွန်ဗယ်လီဖြစ်တယ်လို့ခန်းစားမိတယ်။တစ်ဖက်မှာလည်းတောင်အာဖရိကနိုင်ငံဟာတီထွင်ကျင်းသူတွေအတွက်အခွင့်အလမ်းနေပါတယ်လို့မြင်မိတယ်။အီလွန်မတ်အတွက်တောင်အာဖရိကနိုင်ငံဟာအချင်းထောင်လုံးဖြစ်နေတယ်လို့ကင်ဘာကပြောပြတယ်။အီလွန်မတ်စောင့်နေတဲ့အခွင့်အလမ်းမကြခင်မှာပေါ်လာတယ်။အဲဒါကကနေဒါနိုင်ငံရဲ့လူဝင်မှုဥပဒေပြောင်းလဲဖြစ်သွားတယ်။အရင်ကကနေဒါနိုင်ငံမှာနေခဲ့ဘူးကြီးလောလောဆယ်ဆယ်မှာတခြားနိုင်ငံသားဖြစ်နေသူတွေနဲ့သူတို့ရဲ့ဒါသမီးတွေဟာကနေဒါနိုင်ငံသားပြန်လျှောက်ခွင့်ရမယ်တဲ့။နေစဉ်ကကနေဒါနိုင်ငံမှာနေခဲ့မှုတွေဒီလိုမှတ်ရမေမေဟာအဲ့ဒီခွင့်လန်းကိုရယူလိုက်တယ်။သူလည်းကနေဒါနိုင်ငံသားလျှောက်လိုက်သလိုအီလွန်မတ်နဲ့ကင်ဘာရိုစီနိုင်ငံသားလျှောက်ဖို့လျှောက်လာပြီးပို့ပေးလိုက်တယ်။အီလွန်မတ်ဟာလျှောက်လာကိုမြင်မြန်ထက်ထက်ဖြေပြီးသူ့မိစီပြန်ပို့လိုက်တယ်။ကင်ဘာကတော့လျှောက်လာဖြစ်ဖို့အချိန်ဆွဲနေတယ်။သူ့ရည်စားနဲ့မခွဲချင်တာကြောင့်ကနေဒါနိုင်ငံကိုသွားရင်ကောင်းမလားမကောင်းဘူးလားစဉ်းစားနေတယ်။မေလဲအီလွန်မတ်ဖြည့်ပြီးပို့လာတဲ့နိုင်ငံသားဖြစ်ခွင့်လျှောက်လွှာကိုကနေဒါနိုင်ငံလူဝင်မှုကြီးကြပ်ရေးဌာနကိုပို့လိုက်တယ်။ဒါပေမဲ့အီလွန်မတ်ဟာကနေဒါအစိုးရကသူ့ကိုနိုင်ငံသားအဖြစ်တိမတ်ပြုပြီးပြည်ဝင်ခွင့်ဗီဇာထုတ်ပေးဖို့တနင်္လာနေ့ပါစောင့်ရတယ်။ဗီဇာရတော့လဲမေဝဲပို့ပေးလိုက်တဲ့လင်းရီလက်မှတ်ရောက်လာဖို့တုံးပတ်စောင့်ရတယ်ပြားလို့အီလွန်မတ်ကစိတ်ပြတ်တဲ့လေတံနဲ့ပြန်ပြောပြတယ်။လင်းရီလက်မှတ်ရတာနဲ့အီလွန်မတ်ဟာတစ်ချက်ကလေးမှတွန့်ဆုတ်မနေဘဲတောင်အာဖရိကနိုင်ငံကနေကနေဒါနိုင်ငံကိုတယောက်တည်းလင်းရင်ပြန်စီပြီးထွက်ခွာသွားတယ်။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ပိုင်းဒီမှာပြန်လည်ဆုံတွေ့ကြမယ်နော်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။